Abjin, Totanda, Pirika, Nige Abjin, Kodaga Nige, Palido Abjin, Damapara, Pali, Atagara, Apamanda, one night La Ato, Pali Nyani Dagua, Sonda, Toda Nogo, a chicken mido, Jesu Hoja Ato, Dayadi Dana Doga, Mami Ne no, Dayaro, Tamayoginia Badiaro, Mami Ne no, Badero. To Mamine no so that the Adi than our Yajigo. They are all a single level, the Mandana Belim Boma, Dama, Dedana, so ye, Kamukudo, go, Mabu de me. They are not go, alone, Mama Gambre, the Monduro, Gondo, Galebe. The Manda one not so that Kudo, go, Majuja de me, Asria, Nadobreda, Shiga, Budi, a day. Donoga to the venue, Miaswabia, the King Guru, Yajigo, Shinkojaya on Alumelo, Chi, Bido, Miaswabia, the King Guru, Yajia, Gonego, Ayum Jujazo. Oh, Namo de Wizard, do de Zaya, do Dara, do Zaya. Nada, Taman, the Garame, Zaya, Mingala. Davadana, those that won't be mopsy, meeting below Nitanjago, alone, the Luna, Yamata, the one, Manamiaru, Adwe, Imadamada, Ikonanya, Dine, Buzo, Chimpa, Ade, Tu Mingala, Sono, Atheni, yet, the Madana, the Mabuza, Buendo. Kebido Dayana Laja Gondo, Alundo Mamaga Paridamo, Duro Gondo Adwe. Oh, and the Yaki, Yanzo Shinjui, Gonji Singa, Mingalaji Pipazi Tati. Naradaman, Toba Milu Kujimi, Yambaweya, Jamale Meshibabe, Tabadana, Gune Shame, the Dane Trouble. Yeda Puyu Ludane Zayado Barmise Olana Sombie Jago Malue Buera, Mishonwe Raime, Oro Mutando Zayadado, Oya Siga, Oni Lanai, Minyamele Athas, Jagananga, Mansayue, Yo. Ombaya only lamp ya bidano muvitando. De the one Magai only ocean yama. Only sister Lulu on the modification Yajipaya. Miyamaga Mondigan on Jitin Yui. On me, your daughter the Mido. With a dome, Mashon Gabi, Koni Yui. On Jenny, on name of the Jen, a Junga, Namama, on Getty to go, Muso man, Saye, then does she go like by a Shentaya? May a magamon the on Jitin, on the Amio, Daro, the Mido, Roti, Zaya Mingana, on ya date on the main, on Bay on Hay Jin. On Jane Singa Mingalago, Garan, the Vienu, Wake you, Zeadu, Bo, Merudon, Bobo, Ego, you bid on Muba, on the Mutake, Ashimyaji, Paya. Yeta Puchang, Alona Vido, Sulaika. Dayana la Jamyala Winnie Chanda Dui Bongi Bazi Bayan the Yue Yani Mazi Jamalam Chanda Ban Sinya Naimazi Say Shwila
Samya Naimaze Dhamadana Alushindwe Chanda Duywe Bombi Baze Bayan Deye Janye Maze Jamala Chanda Ban Samya Naimaze Say Shwila Nibbana Samya Naimaze Yarana Toma Sigadure Chanda Duywe Bombi Baze Bayan Deye Janye Maze Jamala Chanda Ban Samya Naimaze Say Shwila Nibbana Samya Naimaze Kababo Shi Nyala Wene Chanda Duywe Bombi Baze Bayan Deye Janye Maze Jamala Chanda Ban Samya Naimaze Say Shwila Nibbana Samya Naimaze Tadu Sayata Bhikkhave Mabhamanta Mabiza Viparitharino Mavachaya Amaga Anudadani Bhikkhave Dhyana Laja Gundo Alundo Mamaka Parita Bonduro Gondo Bhikkhave Tumengala Swalam Aden Sirana Shemita Zuroye Sadodra Jamyo Dhamadana Dhamabuza Dhamadavim Wedo Akebiro Dhyana Laja Gundo Alundo Mamaka Parita Bonduro Gondo Zayata Ato Java Gundo Lo Zayata Dana Dila Bhavana Sure Dayari Gumaya Ato Java Gundo Lo Mabama Dada Tayadamiye Siwaye Lumuye Nangaye Sure Ajeva Myamya Zwarine Chengong Biro Manila Javane Mabama Dada Naya Ajo Gamago Aji Daima Ajire Saibiro Manila Javane Bisa the Yuji Zara the Yu Machin Nilo Chenka Yoma Bisa Wu Nobody Yaujagama One Nobody Yaujagama Webere Darino Sayagong Damagong Migong Pagong None Poundi Biro Niavadole Do Dumiari Dana Lulu Mama Lulaya Legend Dumiari Dila Song Luma Masanglaya Legend Dumiari Diana Dwan Luma Duma Dwanaya Legend Yellow Naudari Naugama Pibola Atani Di Mau Widam Pijava Zinelo Iri Do Bodana Ginga Walu Tezumaga Mudo Muja Gondo Susudo Yabiaro E Owa Dedi So Ma Meitri Owa Da Piba Viro the D Ginga Walu Tezumaga Mudo Muja Gondo Susudo Payara Payara Inga Payada Mini Look Mama Ula Mala Zayata Atoja Dana Dila Bawana Dayari Mayaya Atoja Dana Mimene Dilari Mimene Dayana Yama Mimene Daya Tayama Mimene Lo Payada Mama Ula Mala
Maya Ayung Gamagondari and Bonito Yogi, Bionilo, Chibamala. I the Misiwa, Lumuye, Nanga Yerin, and Chengo, Nilo, Chibamala. Go to the Gulu woman, no? But I the Misiwa, Chengo, Mido, Manene, Papulo, Paya, so. Biza the UG is that I think you imagine I know Chenka Yama, Poniro Breda, Jaro, Dilo, Dicanaline, DULA, Didai Neamala, Ujaya Omala, Dani Jaro, Didai Neamala, Najaya Omala, Dani Jaro Bajeda, Nadeve, Neamala, Diamala, Rajamulo Biza. The UG is that I think you imagine I know Chenka Yama, one number one is Jagama. Webere Darino, say around the Magong, Migong, Pagong Nine, Pombido, Niavadole, Dumiari, Kudu, Loloma, Do Kudu, Malolai Legion, Mimi Yoyone, Gamagoni, Mangarubio, Video, Nemi Lai Legion, Lo. Bayay nong ta sura the chala pulong zidada la. Rajong lo nong the chema ta ni yare nong da myu maphiya aung dana thila bhawana daga upo chain lo phomon lo pyu yame no daga yi hoy ya la paritat lo mapyu yama la pyu yama la ai da ko phomon taba de pyo da la phaya dai pyo ke da la Inga walu desu maga mudo muro susu do phaya dai ga chita do mame ja ne dana de lauja thila de lauja ngah pya ayong ka magong ni ne da lin pyo pi do mane ne lo payai da yi ma pyo u la pyo la pyo ke de no payai de ba pyo lo lo so do ka magong taya de ya pyo sin yong ma oga so wa ego a phyin yaw ja mian ma tamau ja yue tu ba thin yue ma nyi ngwe bu ka ma taya de ya le Pyo sin yong ma oga so wa de ngenge long ka le kaung chou ma pe bu ji le be kaung chou ma pe bu Pyo sin yong ma oga so wa ego a phyin yaw ja mian ma tamau ja yue tu ba thin yue ma nyi ngwe bu de tin de de thin ni da di khana yi yo le di khana ko yi ko tan pho shi de tin de de nitသက်ဆရာကြီးလို့ဘုန်းကြီးတို့ပရိသတ်တို့မထင်ဘူးလားတင်လားtin de deလို့ထင်နေတာနော်ယောက်ျားမိန်းမသမုတ်ကြ၍သူဘထင်၍မငြင်းငွေဘူးတကယ်တော့ကြောယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာဟုတ်ရဲ့လားတခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးကိုအချင်းချုပ်တော့ဘာနဲ့ပါရုပ်နဲ့နာမပရိသတ်ရဲ့ပင်လင်ဘဝဘုန်းကြီးဥလာဘဟုတ်ရဲ့လားတကယ်တော့ပရိသတ်ရဲ့ခေါင်းကိုကိုင်းကြည့်မယ်ဆိုရင်လေဥလာဘလားခေါင်းလားခေါင်းမယ်မျက်နှာကိုပြတော့လေဥလာဘလားမျက်နှာလားပရိသတ်ရဲ့လက်ကိုပြရင်လည်းပဲဥလာဘလားလက်လားလက်သီးစုပ်ကလေးကိုပြလိုက်မယ်ပရိသတ်ရဲ့ဥလာဘလားလက်သီးစုပ်လားဟောဥလာဘရှိရလားဟောဒီလက်သီးစုပ်ကလေးကိုလည်းဘုံဘုံကပြောမယ်ပရိသတ်ရဲ့လက်သီးစုပ်ဆိုတာလက်မကိုခေါ်တာလားလက်သီးစုပ်ဆိုတာလက်ညှိုးကိုပြောတာလားလက်ကလေးကလက်သီးစုပ်လားလက်တကြွယ်ကလက်သီးစုပ်လားလက်တန်းကလက်သီးစုပ်လားလက်ဝါးကလက်သီးစုပ်လားဩတကယ်တမ်းကျတော့အပြိုးတွေပဲရှိတယ်တေးသေးချာချာစီးစီးတွေ့ရေးရေးပေါ်ပညာဉာဏ်တွေနဲ့ပရမတ်တရားတွေသေချာကြည့်လိုက်တဲ့အခါကျတော့ပရိသတ်ရေလက်သီးစုပ်တောင်မရှိတော့ဘူးလက်မလေးတဲ့ဟုတ်ရဲ့လားလက်မလေးဆိုတာဟိုလက်သေးလေးကိုလက်မခေါ်တာလားအရည်လေးကလက်မလားအကျော်တွေကလက်မလားအယိုးကလက်မလားအသွေးရောလက်မလားဟောပရိသတ်ရေလက်မတောင်ပျောက်မသွားဘူးလားပျောက်သွားလားပျောက်သွားတယ်နော်ပရမတ်တရားတွေနဲ့ကြည့်ရင်မေလိုကြီးတို့ဘုံဘုံတို့လက်မဆိုတာလေဥလာဘဆိုတာလေဘာနဲ့ဘာယုံနဲ့နာဟုတ်ရဲ့လားဒါကြောင့်မလို့တကူလုံးမငါ့ကိုရှာတော့ဘယ်မှာကြည်ငါမရှိပဲငါရှိလွဲ၍အလွယ်အတ္တခဲရလေကွယ်အိုမောင်းမဲတို့ဘယ်မတွေ့လားဘယ်ကငါလဲတဏမာနဒိဋ္ဌိရိပ်ပြီးကြလောတကူလုံးကိုရှာကြည့်လိုက်တဲ့အခါကျတော့ပြိတ္တရေဥလာဘဆိုတာမတွေ့ဘူးအမျိုးသားဆိုတာလည်းမတွေ့ဘူးအမျိုးသမီးဆိုတာလည်းမတွေ့ဘူးပူတယ်အေးတယ်ကျင်တယ်ထုံတယ်ညောင်းတယ်ညာတယ်ကြိုက်တယ်ခဲတယ်တောင်းတယ်တင်းတယ်ဒါတွေပဲမတွေ့ရမှာလားတွေ့ရမှာလားဟုတ်တယ်နော်ပရိသတ်အဲ့ဒါတွေကိုဘုန်းကြီးတို့ယောဂီတို့မသိတဲ့အခါကျတော့ပရိသတ်ဒါယောက်ျားတင်ဒါမိန်းမတင်ချစ်စရာတင်တန်ဖိုးထားစရာတင်ပြီးတော့နှစ်သက်ပြီးတော့မနေဘူးလားနေသလားဒါကြောင့်မလို့ပြိုစင်ယုံမှာအိုဘာဆိုဝါဤကိုအပြင်ယောက်ျားမိန်းမသမုတ်ကြ၍သူပါထင်၍မငြင်းငွေဘူး
အတွေ့ခံစားအောင်ရတာတို့ကျွဲနွားသို့စိတ်အဟိပမဟိနာစာရလေးလာကြ၍ကာမတတဝါကာမယော၌ကာမရမဏကာမသဘောကာမဇောဖြစ်ရင်တလောဘစိတ်သိမ့်များမသိညဉ့်ညူပြီးဒါတွေကိုပင်လေအဟုတ်ကြီးထင်ပြီးတော့ပရိသတ်ရေလောဘတွေပေါင်းပြီးတော့တာယာစရာမမောစရာတွေ့တာစရာဆိုပြီးတော့ထင်ပြီးတော့မနေကြဘူးလားနေကြသလားထင်းနေကြတာတော့အတွေ့ခံစားအောက်ရသားတို့ကျွဲနွားသိုးစိတ်အဟိပမာတဲ့မသိတဲ့တရားဝါတွေလိုပဲဒါကြီးကိုအဟုတ်ထင်ပြီးတော့တလိษံပြောနေတယ်တဲ့ပရိသတ်ရေသဘောပါရဲ့လားကျွဲနွားသိုးစိတ်အဟိပမာဟိနာစာရလေးလာကြ၍ဟိနာဆိုတာယုံညံ့တာစာရဆိုတာကအကျင့်လေးလာတဲ့ယုံညံ့တဲ့အကျင့်ထဲမှာပဲပရိသတ်ရေတတ္တဝါတွေကအပုပ်ကိုအဟုတ်လုပ်ပြီးတော့ပြောနေကြတယ်တဲ့အပုပ်ကိုအဟုတ်လုပ်ပြီးတော့ဘာဖြစ်နေတော့ဟိနာစာရလေးလာကြ၍ကာမတတဝါကာမယော၌ကာမရမဏကာမသဘောကာမဇောဖြစ်ရင်တလောဘစိတ်သိမ့်များမသိညဉ့်ညူပြီးယွန်းစရာကောင်းနေတဲ့နော်ဖခင်ကဟုတ်ရလားဒါကြောင့်မလို့အဲ့ဒီကာမဂုဏ်တရားတွေကနေပြီးတော့အတတ်နိုင်ဆုံးယုံထွက်ပြီးတော့ပရိသတ်တို့ဘုန်းကြီးတို့ဒါနသီလဘာဝနာဆိုတော့မလုပ်ရမှာလားလုပ်ရမှာလားလုပ်ရမှာနော်ပရိသတ်ဒါနတွေကိုလုပ်ရမယ်သီလတွေကိုစောင့်ရမယ်တရားတွေကိုဘာလုပ်ရမယ်နာရမယ်အဲ့ဒါတွေကိုမေ့နေရင်တော့အပမတောအမတံပရံပမတောမစ္ဆုနောပရံအပမတ္တနာမိယနိယေပမတ္တယထာမတ္တအပမတ္တမမေ့မလျော်မပေါ်မစာတတိတံပစဉ်ဉာဏ်ရှင်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေဟာအမတ္တမသေးခြင်းရဲ့ဗရံအကြောင်းနဲ့ပရိသတ်ဒါနသီလဘာဝနာမမေ့တဲ့ပုဂ္ဂိုလ်ဟာမသေးခြင်းရဲ့အကြောင်းဆိုပါလားပရိသတ်မသေးခြင်းမမေ့နဲ့နော်ပရိသတ်မသေးခြင်းပမတ္တမမေ့ရောပေါ်ပေါ်စာစာနေတဲ့ပုဂ္ဂိုလ်ဟာမေဇုနောသေခြင်းရဲ့ဗရံအကြောင်းတွေပါမေ့နေရင်သုတ်တန်မမေ့ရင်နိဗ္ဗာန်ပရိသတ်ရေပါတယ်တော့မေ့နေရင်သုတ်တန်မမေ့ရင်နိဗ္ဗာန်ဟုတ်ရလားဘာကြောင့်မလို့ဆိုလိုက်ပါမမေ့နိဗ္ဗာန်မေ့သုတ်တန်မယံတရားတွေသေသူရှင်သူဤနလူမယူတရားတွေမမေ့နိဗ္ဗာန်မေ့သုတ်တံကျင့်ရန်တရားတွေသေသူရှင်သူဤနလူမယူတရားတွေကဲဆိုကြည်စမ်းမှာမမေ့နိဗ္ဗာန်ဘယ်လိုတွေဖြစ်နေကြတာတော့မအေးစေဦးဇင်းတို့ဒကမကြီးတရားအညာဒကမကြီးကမတ်တန်းကြီးအဲ့ဒီမတ်တန်းကြီးကတရားတွေပါသွားပြီးတော့နာရင်သားနေပြီးတော့စကားတစ်ခုပြောချင်တော့ပြောမလို့ပဲရိတ်တယ်သူစဉ်းစားတာနေပါဦးငါနေသမောင်ကြီးကိုလေဟိုကမှာလိုက်တာဟိုမြပါပါတယ်မြတော့ပါပါတယ်နေပါဦးဘယ်သူပါလဲအမမမြတ်ကြီးလားမဟုတ်ပါဘူးမြပါပါတယ်နေသမောင်အမမမြတ်အေးလားနေသမောင်မြအေးလည်းမဟုတ်ပါဘူးမြတော့ပါပါတယ်တိပြီမအေးစေစဉ်းစားလိုက်တာပါတော့မြထွက်လာလိုက်တော့ပါတယ်တော့မအေးစေအခုလည်းခင်ဗျားတို့ကောင်းတယ်နော်ဆိုလိုက်တာတခြားဘုန်းကြီးသင်ပေးတာတခြားခင်ဗျားတို့ဆိုတာကတခြားပရိသတ်ဒါပေမဲ့ဘယ်နဲ့မှမရှိဘူးကိုဘုန်းကြီးနဲ့ကိုတက္ကရာမတွေပဲနော်မမေ့နိဗ္ဗာန်မေတ္တုတံကျင့်ရန်တရားတွေမမေ့နိဗ္ဗာန်မေတ္တုတံကျင့်ရန်တရားတွေသေသူရှင်သူဤနလူမှတ်ယူတရားတွေသေတဲ့သူနဲ့ရှင်တဲ့သူလောကမှာ2မျိုးရှိတယ်တဲ့ဘယ်နှမျိုးရှိတယ်အပမတ္တမမေ့မလျော်မပေါ်မစားတတိတမသိဉာဏ်ရှင်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေဟာနာမိယန္တိသေပါတော့လည်းပဲပရိသတ်ရေသေတယ်လို့မခေါ်ဘူးတဲ့ရှင်းနေတဲ့လူပဲတဲ့ပရိသတ်ရေသေသွားရင်တောင်မှပဲသေတဲ့လူလို့ခေါ်လို့မရတဲ့ပုဂ္ဂိုလ်ဒီမမေ့ခဲ့တဲ့ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်တော့တ
ဒါနတွေမမေ့ခဲ့တဲ့ပုဂ္ဂိုလ်သီလတွေမမေ့ခဲ့တဲ့ပုဂ္ဂိုလ်ဘာဝနာတွေမမေ့ခဲ့တဲ့ပုဂ္ဂိုလ်ပဲရိတ်တဲ့သေသွားတော့မှပဲမသေးတဲ့သူတဲ့ဦးဇင်းတို့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးပဲရိတ်တဲ့ပြိဋိဘံစံပင်စံညာတော်လည်းပဲလူတွေရဲ့နှုတ်ဖျားမှာမိုးကုတ်ဆရာတော်ကြီးမိုးကုတ်ဆရာတော်ကြီးလို့ပဲရိတ်တဲ့ဘုံသတင်းတွေကျမ်းမနေဘူးလားနောက်ကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးတွေကျေးဇူးတော်ရှင်မင်းကွန်းဆရာတော်ဘုရားကြီးတွေပြိဋိပြန်တော်မူသွားတာကြာပြီဟုတ်ရဲ့လားဒါပေမဲ့ပရိသတ်ဒီနေ့ထိနာမည်တွေကအကျမ်းပြီးတော့မနေဘူးလားနေလားသူတော်ကောင်းတက်တွေမသေးဘူးပရိသတ်ခန္ဓာကြီးရတာသေခြင်းကြလို့မလို့သေးသွားတာသူတော်ကောင်းဓမ္မတွေအမြဲတမ်းရှင်းပြီးတော့မနေဘူးလားနေလားတချို့ပရိသတ်လူရတာရှင်းနေတာကုသိုလ်ဂုဏ်သတင်းတွေကပိုးပြီးတော့သေးနေတဲ့လူလိုပဲဘသူမှလည်းမခေါ်ခြင်းဘသူမှလည်းမပြောခြင်းအဲ့ဒီလိုပုံကိုယ်တွေရောမရှိဘူးလားရှိလားရှိတယ်နော်ပရိသတ်ဟုတ်ရဲ့လားအဲ့ဒါကအသက်ရှင်လျက်နဲ့ပြောကြည့်ပါဦးအသက်ရှင်လျက်နဲ့အဲ့ဒီလိုဘဝမျိုးရောက်ချင်သလားဒါဆိုရင်ပရိသတ်ရေဒါနသီလဘာဝနာဆိုတဲ့တရားတွေမေးနေလို့ဖြစ်ပါမလားမမေးနဲ့တဲ့ထိုနည်းအတူပဲမိဘဆရာသမားတွေလည်းပဲပရိသတ်ရေမေ့ထားလို့ဖြစ်ပါမလားဘုရားတရားသံဃာကိုလည်းပဲပရိသတ်ရေမေ့နေလို့ဖြစ်ပါမလားကဲဆိုလိုက်ပါဘုရားယရဏကိုယ်ွယ်ရာဒါကိုမမေ့နဲ့နော်တရားယရဏအာထာယဒါတွေမမေ့နဲ့နော်သံဃာယရဏစီကယဒါလည်းမမေ့နဲ့နော်မိဘဆရာယိုသေးပါဒါတွေမမေ့နဲ့နော်မမေ့နဲ့နော်မမေ့နဲ့နော်ကုသိုလ်ပြုဖို့မမေ့နဲ့နော်မမေ့နဲ့နော်မမေ့နဲ့နော်ကုသိုလ်ပြုရင်ပြုံးလို့ပြောချမ်းသာဖို့ဆိုဒါနကိုပြုဖို့မမေ့နဲ့နော်ကျမ်းမာဖို့ဆိုသီလကိုစောင့်ဖို့မမေ့နဲ့နော်ဉာဏ်ကောင်းဖို့ဆိုသမထကိုကျင့်ဖို့မမေ့နဲ့နော်နိဗ္ဗာန်ရလို့ဖြစ်ပျက်ကိုရှုဖို့မမေ့နဲ့နော်မမေ့နဲ့နော်မမေ့နဲ့နော်ကုသိုလ်ပြုဖို့မမေ့နဲ့နော်မမေ့နဲ့နော်မမေ့နဲ့နော်ကုသိုလ်ပြုရင်ပြုံးလို့ပြောမမေ့နဲ့နော်မမေ့နဲ့နော်ကုသိုလ်မှန်သမျှပြုကြနော်ပရိသေယမမေ့မလျောမဖို့မစားတတိတမစဉာဏ်ရှင်းပြီးတော့ဖယားကိုလည်းပဲမေ့ထားလို့ဖြစ်ပါမလားတရားဓမ္မတွေကိုလည်းပဲမမေ့နဲ့တန်ဃာတော်တွေလည်းမမေ့နဲ့မိဘဆရာလည်းချမ်းသာခြင်းရင်ပရိသတ်ဘာကိုမမေ့နဲ့ဒါနကိုမမေ့နဲ့ပြောကြည့်ပါဦးချမ်းသာခြင်းဘာကိုမမေ့ရမှာတော့ဒါနကိုမမေ့ရမှာကျမ်းမာခြင်းရောဟုတ်တယ်သီလကိုမမေ့ရမှာဉာဏ်ကောင်းခြင်းရောပရိသတ်ရေသမထကိုမေ့ဖို့မေ့မနေနဲ့နော်ကျင့်ဖို့မေ့မနေနဲ့ပွားဖို့မေ့မနေနဲ့တကားဥပေါ်ချင်းဟုတ်ရဲ့လားနိဗ္ဗာန်ရခြင်းရင်ပရိသတ်ရေဘာရှုဖို့မေ့မနေနဲ့ဝိပဿနာဖြစ်ပြပေါ့ဟုတ်ရဲ့လားဝိပဿနာတရားတွေဖြစ်ပြတရားတွေပရိသတ်ရေရှုဖို့မမေ့နဲ့နောက်ပိဆုံးကုံပြောရရင်ပရိသတ်ရေကုသိုလ်မှန်သမျှဘာဖြစ်တော့မမေ့နဲ့သဘောပေါက်ရဲ့လားပမာရမမဒေနာပမာရမနုယုံဇန္တိဘာလာတုံးမေဒီနောဇနာပညာဘာသာရာမာရုရှာပမာဒာဒနာတတံဝဘာလောအဝကတိပမာရမိမိရောရောဘောဘောစားစားဆိုတဲ့သဘောတရားတွေကိုဘာလို့ပညာမဲ့ကုံသောပုဂ္ဂိုလ်တို့သည်ဒုံမေဒီနောမိုက်ကုံသောပညာမဲ့ကုံသောပုဂ္ဂိုလ်တို့သည်အနုယုံဇန္တိမေ့ဖို့ကြိုးစားနေ၏တဲ့ပရိသတ်ပညာမဲ့တဲ့ပုဂ္ဂိုလ်တွေကမေ့တာတဲ့မေ့တဲ့သူနဲ့မမေ့တဲ့သူပရိသတ်ဘယ်လိုပုဂ္ဂိုလ်ကမမေ့တာတော့ဘယ်လိုပုဂ္ဂိုလ်ကမေ့တာလို့ဆိုရင်ပညာမဲ့ပြီးတော့လူမိုက်တရားပရိသတ်ကောင်းမှုကုသိုလ်လုပ်ဖို့မေ့တယ်တဲ့ဘာလို့ဖို့မေ့တယ်တော့ကောင်းမှုကုသိုလ်လုပ်ဖို့
bây giờ bà lâu vô mê nè à chị ý mà số này nó bên mang của mình nó đã ý mà phía hào hổ vậy nè đã ý phía lúc xí mà lấy công đi vào đi thoát đất này đu lý phía ai nè nhiều đấy cái gì ai nè đấy cô tàn này cô bây giờ thì nhà xin đưa công này cả cú đồ lâu mà mê bà mê là mê của nó và đu đi mê đi ra nhà mà xí đấy bao cô đi lù mai đi ôi là đến tết thằng hoa rất đi bây giờ vì trong chúng nhìn nhà xí đấy bao cô rồi thì áp mà đồ mà mình lấy mà bao mà sao đấy áp mà đó để ra đi cô tết thằng nhà đó đến ôi sao cái đồ rất đi xong sau đấy nhà xí đồ công này giờ rồi bây giờ đấy áp mà đó để ra cô Amia song say ne lo baramyare lo tambu phят mya de pyasi takku lo amye de yin ne ma pai tha de panya shi riya le panya shi riya appamara taya ko bel the ma tha da do yin ne ma payai de tambu ma phят naing de pyasi takku tain tha da lo daga yu upo chain tain tha de no panya me de pukkol de ya do balo ne de me me yo yo po po sa sa ne de hot ya la da jaung malo Mabamada Manu Yozeta Magamarati Tandawon Abamado Zayando Babodi Wibulan Dugan Mabamada Manu Yozandi Bamara Mimi Yoyo Babo Saza the Bodayarigo Manu Yozeta Jinjan Josa Anto Bido Manijaba Ne Mimini Jane Bodaka Barero Mimini Jane Mabamada Manu Yozandi Magamarati Tandawon Kamaradi Dandawan Gileda Gama Witu Gama Sore Tana Dandawa Dayarine Ma Windeta Pio Muibido Manijabane Payida Kama Dayarine Tane Pio Bido Nilu Tendo Bamala Kama Dayarine Tane Pio Bido Manijabane Zayan Do Dana Dila Dayari Atubare Payida Bari Atu Kaine Dana Dila Dayari Atu Kaine Zayando Dana Dila de Ario, Ado de Bogodi, Wibulan Dugan, Chichere, Chandaji, Mayimadrenado, Luchanda, Nachanda, Nivan Chandarigo, Yade Yellow, Idindo, Dadangaro, Sayapayam Yasodi, Aubandani, Gonzon Metui, Mejaro Mugevavido, the D. Payede Mamire Bogo Luchanda Nachanda Nivan Chandari Mayamala Yamala Luchanda Luchi and Leve Mamire Bogo Adwell Yamere Nachanda Luchi and Le Belo Bogori Yanaine Mamire Bogori Nivan Chanda Luchi and Lebede Belo Bogori Yanaine Mamire Bogoma Yama no Bayede Mini Bogo Bayede Beroma Luchanda Nachanda Nivan Chanda Mayama Yaba Mala Abamado Bamade do de do Zagaro Balada Wadiga do Edowa Yadi to Medado Digado do Limian Yingom Yandandi Abalada Chine Penda Yin O Miena Yin Bay Yin Yin A Edowa Deja Yoguan Kayijama Beso Shausha Chantai Gay Yadi Bibiamatan Ejan Lavare Sura Nebaji Go Mayaw Baby Amatan, each and Lava, Surrender, Yajigo, Mayao on Dwai. Buddha Niswabiaga Breda, Upamalin and Yore. Yin Gong Yin Dan, the Kua, Chine Penda, Yin Yin Unajigo, Umejani Lanevi, Chindiri Lanevi, Pion, Yolution, and Diva Uwa, Viva Dile, Me Isiva, Lonely, Yin Yena, you will pay the sound cornelo, Chibamana. Bagoni Laila Vido Johnny Chindiria, Gaisabo Noga, Laila Nivino, Bayde. Then also a new is a Gana Vido, Easy Neva, Dune, we Lova Dide, Do Makaila Wulo, Bayde. New Mien Pini Zagao, not only Lupchipama. A column Mayaye, Johnny Chindiri, Yanga, Gin, Yao, Bayde, Limian Chella de Miam. The Chala Twadiamana Eddie Lubabe, Eddie Ubama Lubabe, Abamado, Mamimio Maboma Sandri, Damadina, Shimido, Nida Bogoria, Bamade do, May Nida Bogorio, Hedawa, Ta Bido, Yadi, Nebango, Dwayame,
မိတဲ့ပုဂ္ဂိုလ်ကမေးတဲ့ပုဂ္ဂိုလ်ပဲကြီးတဲ့ခေါ်လို့မှမရရင်ဘာလို့ရမှာတော့ထားခဲ့ရမှာတရားလာတော့အောင်ရပါတယ်တရားဘောတွေကဒီဥခေပေါ်လေပေါ်တာခွေတွေလေးပေါ်ပါတယ်ဒီစစ်ဘောမနာနိုင်ပါဘူးဘာဖြစ်လို့နှင်းနေကြလိုလိုနေရင်ဖျားနေဦးမယ်ခေါ်လို့မှမရရင်ပဲကြီးတဲ့ထားခဲ့ရမှာနော်အေးပါမင်းမသွားရင်ငါလည်းမသွားတော့ဘူးလေဆိုရင်တော့ပဲကြီးတဲ့ကိုလည်းပဲကြားစားခံရမှာနော်ကြားဆိုတာဘာကြားတွေတော့အိုကြားအနာကြားအသေးကြားပြောတာနော်မေတော်ကြီးတို့ခမဲတော်ကြီးတို့သဘောပါရဲ့လားအိုကြားအနာကြားအသေးကြားအကြိုက်ဥသွားရင်ပဲကြီးတဲ့ဥစနုဘဝသွားပြီဒါကြောင့်မလို့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကအသေးမဥခင်ညံဥပါမှာဒါနဥဖို့လိုတယ်သီလဥဖို့လိုတယ်ဘာဝနာဥဖို့လိုတယ်နော်မေတော်ကြီးများအသေးမဥခင်ကုသိုလ်ဥဖို့မလိုဘူးလားလိုသလားသိတယ်ဆိုတာမဆန်းဘူးပဲကြီးတဲ့ကုသိုလ်တွေပါမသွားလိုက်ရမှာစမ်းတာသဘောပေါက်ရလားကဲဆိုလိုက်ပါအိုရဲဆိုတာလောကမှာစမ်းတာမဟုတ်ပါမဟုတ်ဥပင်ငါမြတ်ဒါနာကျိုးသာပြုစေရဒါနမပါဘလက်ချာမွေးကနေတော့မှာဒါနပါမနောင်ဘဝမုတ်ချပြောစရာဘယ်တဲ့အိုရာကမဆန်းဘူးနော်ပါမသွားမှာကဆန်းနေဒါနတရားပါမသွားဘူးဆိုရင်တော့မသွားဘူးလားသွားပြီလားကဲဆိုလိုက်ပါနားရဲဆိုတာလောကမှာဆန္ဒမဟုတ်ပါမနာခင်ကမြတ်ဒါနာမနာခင်ကမြတ်တိလားကျိုးစားဆောင်စေရသီလမပါတန်တရားလဲကနေတော့မှာသီလပါမနောင်ဘဝမုတ်ချပြောစရာပရိသေဒါနမပါရင်မွေးပြီးတော့နေတတ်တယ်သီလမပါရင်လဲပြီးတော့နေတတ်တယ်သဘောပါရဲ့လားဒါကြောင့်မလို့မွဲနေခြင်းလားလဲနေခြင်းလားလို့မေးရင်မွဲလဲမလဲခြင်းလို့ဆိုရင်ဘာတွေပြုရမလဲဒါနလဲပြုရမယ်သီလလဲဆောင်ရမယ်သဘောပေါက်ရဲ့လားကဲဆိုလိုက်ပါသေတယ်ဆိုတာလောကမှာစန္ဒမဟုတ်ပါခန္ဓာကိုယ်ကြီးရလာတာအိုတတ်တဲ့ခန္ဓာမလို့အိုတာမဆမ်းပါဘူးနာတတ်တဲ့ခန္ဓာကြီးရလာတာမလို့နာတာမဆမ်းဘူးသေတတ်တဲ့ခန္ဓာရလာတာမေတော်ကြီးတို့ခမဲတော်ကြီးတို့သေတာဆမ်းပါမလားမအိုခင်ကဒါနသီလဘာဝနာတွေပါမသွားဘူးဆိုရင်တော့သွားပြီဗျဟုတ်ရဲ့လားဒါကြောင့်မလို့ပြန်ပြီးတော့ဆိုလိုက်ပါသေတယ်ဆိုတာလောကမှာစန္ဒမဟုတ်ပါမသေးခင်ကဘာဝနာအလားအကျိုးသာပွားစေရာဘာဝနာမပါဘလက်ချာအာကနေတော့မှာနာကနေတော့မှာဘာဝနာပါမနောင်ဘဝမုတ်ချပြောစရာဘယ်ရဲ့ဘာဝနာမပါတဲ့ပုဂ္ဂိုလ်အနေတတ်တယ်နာနေတတ်တယ်အနေတော့အောက်တန်းကြတတ်တယ်နာနေတော့နောက်တန်းကြတတ်တယ်ဒါကြောင့်မလို့ဒါနသီလဘာဝနာတွေကိုအတိတရားလေးရှိတော့ဘယ်ရဲ့လှုပ်ယူရတယ်နော်လူတယောက်ကဘယ်ရဲ့ကုသိုလ်တွေလုံးနေအဲ့ဒီကုသိုလ်တွေကဘယ်ရဲ့ထက်ကလှုပ်ချင်တယ်မနဲ့အိယာသားလေးမှာဘယ်ရဲ့ဘုရားရှင်ကိုနေကြပုဂ္ဂိုလ်ဟာဘုရားပဲရှင်ကိုကျင်တယ်နော်ပြိတ္တကြီးမှန်ရလားမနဲ့အိယာသားပွားစီလှုပ်တတ်တဲ့သူဟာပွားစီပဲပြောနေရမှာပဲရိတ်တယ်ကိုလူငောင်းလိုက်ဒီလူငောင်းလိုက်ကိုလူမှန်လိုက်ဒီလူမှန်လိုက်အထုံနေဝါသနာတွေပဲရိတ်တယ်ဗီဇတွေမျိုးစီတွေပါသွားတတ်တယ်မကောင်းတာတွေလုံနေကြပုဂ္ဂိုလ်ကမကောင်းတာပဲလှုပ်ချင်တယ်ကောင်းတာတွေလုံနေကြပုဂ္ဂိုလ်ကကောင်းတာပဲလှုပ်ချင်ကြတယ်ပဲရိတ်တယ်တခြားလားဝါသနာဆိုတာပါသွားတာလားဝါသနာဆိုတာပါသွားတယ်နော်မေတော်ကြီးတို့ခမဲတော်ကြီးတို့ဟုတ်ရဲ့လားဒါကြောင့်မလို့ပိဋကရေကောင်းတဲ့ဝါသနာပါရင်တော့တော်တာပေါ့ဥပ္ပောချင်းရင်ဟုတ်ရဲ့လားမကောင်းတဲ့ဝါသနာတွေများပါသွားရင်ခက်ဘူးလားတန်ត្រာကြီးမှာပိဋကရေဒုက္ခမတွေ့မှလားတွေ့မှာနော်တွေ့မှာဟုတ်ရဲ့လားအဲ့တော့ပိဋကရေဝါသနာဆိုလို့ဘုံဘုံကစက်မိလို့ပြောမယ်
အရင်တော့ကပရိသတ်ယောဂီမနဲ့ဇမင်းသားအိမ်အောင်ကြကြတာဘသူနဲ့ဘသူလဲယောဂီမလည်းပရိသတ်ကိုတရားကိုအာမထုတ်ဘူးလားမသိဘူးပွဲသွားကြည့်ရတဲ့တူတယ်မင်းသားနဲ့ရဘသူနဲ့ရတရားအားထုတ်ရင်သာပရိသတ်ဟိုဘယ်ရပွဲကြည့်တရားနားတဲ့ရက်ကလေးပွဲကြည့်သွားနေလို့လားမသိဘူးမင်းသားနဲ့ရအောင်မင်းသားနဲ့ရတော့ပရိသတ်မင်းသားလည်းပဲပရိသတ်မင်းသားဝါဒနာပေါ့ယောဂီကလည်းယောဂီဝါဒနာအထုံးဆိုတာမပါမလားပါမလားအိမ်အောင်ကြလာတော့ဘာရသမီးရေးအတွက်ပရိသတ်လဲထွန်းရာထွန်းဇမင်းသားလူတွေ့ကြီးကပရိသတ်အလုပ်တွေလို့တနေ့ပရိသတ်နွားကိုပရိသတ်ထွန်းတုံးပေါ်မှာပကုံးပေါ်မှာထွန်းတုံးတင်ပြီးတော့လဲထွန်းနွားနှကောင်ကိုချီးသွားတာတနည်းအားဖြင့်ဦးဇင်းတို့အညာပြောရင်နွားကသွားတယ်လို့ခေါ်တာကောက်တယ်ကတယ်လို့ခေါ်တာနော်လဲထွန်းထွက်သွားတာနွားကောက်သွားတယ်နွားကသွားတယ်ပေါ့နွားကိုခေါ်သွားတယ်အဲ့ဒီချိန်မှာဘိန်းတဲ့လဲထွန်းရာထွန်းနေတာမောလို့ဆိုပြီးတော့ဇမင်းသားပရိသတ်တစ်ပင်လေးအောက်မှာမေးအိတ်နေရင်သားနေပြီးတော့နွားနှကောင်ကပရိသတ်ပျောက်သွားခိုးသွားအဲ့ရလဲနုံးလဲနုံးနွားမရှိတော့သူပြပြတလဲဖြစ်နေတာဒုက္ခပဲလိုက်ရှာပရိသတ်မတွေ့နွားနှကောင်တွေ့ရလားမတွေ့ဘူးနော်မတွေ့တော့လည်းပဲပရိသတ်တခါလည်းပဲအိမ်လဲပြန်လဲလာလဲလာနွားနှကောင်ပျောက်သွားပြီမိမရေနွားနှကောင်တော့ငါအခိုးခံလိုက်ရတယ်ဆိုရင်ပရိသတ်မပြီးဘူးလားပြီးတယ်နော်အဲ့တော့ပရိသတ်မင်းသားဆိုတော့ဇမင်းသားဆိုတော့အဝါဒနာကပါလာဇမင်းသားဆိုတော့ဇမင်းသားဝါဒနာအထုံးကပါလာတာလေခလောက်ကလေးရဲတယ်ဒိုးတောင်လုတ်ပုံခလောက်ကလေးရဲတယ်ဒိုးတောင်နွားနှကောင်အလုံးလာပါရဲ့ငါကသွားတဲ့နွားလူခိုးငါကသွားတဲ့နွားလူခိုးအမေလုံးနေတာနွားပြောက်ရင်ပြောက်တယ်ဘောပရိသတ်ဟုတ်ရလားနွားပြောက်တဲ့မိမရေလောက်ပါအောင်ရှာကြပါအောင်ဆိုအဲ့လိုမဟုတ်ဘူး तू ကသွားတဲ့နွားလူခိုးဆိုတဲ့ဥစ္စာပရိသတ်မင်းသားတန်နဲ့ပြောနေတာအဲ့တော့ဟိုကလည်းပရိသတ်ယောဂီမှဆိုတော့ဒုက္ခပဲ तू ကနွားပြောက်လို့စိတ်ညစ်နေရတဲ့တူတယ်နွားတွေကဒီအိမ်ပြန်ရောက်နေပြီနွားတွေကဘယ်ပြန်ရောက်နေပြီတော့မောင်ကြီးရေနွားတွေအိမ်ပြန်ရောက်နေပြီဆိုမပြီးဘူးလားပြီးပြီအဲ့ဒါကိုယောဂီမှဆိုတော့ယောဂီမှဝါဒနာနဲ့နွားနဲ့ကောင်းငါကောက်ရိုးပုံမှာယောဂီမှဆိုတော့ယောဂီနဲ့နွားနဲ့ကောင်းငါကောက်ရိုးပုံမှာစားနေတာများမသိလေရှာညံမျက်စိနဲ့ကြည်လိုက်စမ်းမတော်နွားကကောက်ရိုးပုံနာမှာသူကလည်းအဟုတ်ပဲသူကလည်းပဲပြည်တဲ့ယောဂီဆိုတော့ဗါတဲ့တော့ယောဂီဝါဒနာနော်မင်းသားဆိုတော့လေမင်းသားဝါဒနာမိမရင်းနွားပြောက်ပြီဆိုမရဘူးလားရတယ်ဟိုကလည်းပဲယောဂီမှလည်းတော်တော်အိမ်ရောက်နေတယ်ဒီမှာကောက်ရိုးစားလို့ဆိုမပြီးဘူးလားဝါဒနာနော်ပြည်တဲ့အခုလည်းပဲပြည်တဲ့မနဲ့ကိုကောင်းတာလုပ်နေကြကကောင်းတဲ့ဝါဒနာပါတယ်နော်မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကပြည်တဲ့မကောင်းတာဝါဒနာမပါဘူးလားပါလားကဲလင်းမြန်ဖြတ်လက်တဲ့မြင်းကောင်းမြင်းတန်ကချိနဲ့ပိန်တာပြင်းပြီးတော့နေတဲ့မြင်းကိုကြားတယ်ချင်းသေးတယ်နောက်ကလာရင်ပရိသတ်ရဲ့စောင့်ခေါ်မှလားထားပြီးတော့ပြေရတော့မှလားအဲ့ဒီလိုပဲဒါနသီလဘာဝနာတွေကိုလှုပ်ပါလို့တိုက်တွန်းပြီးတော့နေပါတော့လည်းပဲမေ့ပြီးတော့နေတဲ့ပုဂ္ဂိုလ်မင်းမှမလုပ်ရင်ငါလည်းမလုပ်တော့ဘူးလို့နေမှလားကိုယ်လုပ်ရမှာလားကိုယ်လုပ်တော့ခေါ်လို့မှမရရင်ကိုယ်လုပ်တော့တနေ့မနေရလို့သေကြရင်မေတော်ကြီးတို့ခမဲတော်ကြီးကိုလန်းကိုသွားကြရမှာကိုလန်းကိုလျှောက်ကြရမှာနော်ဘာလို့ပါရလားကိုလန်းကိုပရိသတ်မရှောင်းရမှာလားရှောင်းရမှာလားလောဘမီတော့တရားပြောက်၍ကုံယုံရှာလဲသင်သေးသွားသောအိမ်၌စုပုံအကုန်ကြံရထားပြရမည်ကိုနောက်ပါတာဘယ်မှလဲရှိပါမလားလောဘမီတွေတောင်းပြီးတော့တရားတွေပြောက်ကုံယုံရှာလဲသီးသွားရင်ပရိသတ်ကြီးအကုန်လုံးအိမ်၌စုပုံအကုန်ကြံရထားပြရမှာပါတဲ့ဟုတ်ရဲ့လားအိမ်၌စုပုံအကုန်ကြံရထားပြရမည်ကိုနောက်ပါတာဘယ်မှလဲမိဘမောင်မဆွေမျိုးသားသမီးတနာမီဇဟောတောင်းလဲသင်သေးသွားသောလိုက်ပါသေးတွင်ဘသူဆင်းမလဲကိုသေးသွားရင်ကိုနောက်ကိုဘသူဆင်းမှာတော့ဘသူမှမဆင်းဘူးနော်ကိုတယောက်တည်းပဲသွားရမှာနော်
သင်္ခီမတင်တယောက်တည်းသွားရမည်မို့လောဘတဏှာလုံးဝပဲပါမပြောသေးပါဘယ်တဲ့ကိုလန်းကိုတယောက်တည်းသွားရမှာသွားမယ်ခီကိုတယောက်တည်းသွားမှာမလို့လောဘတွေကိုအောင်လုပ်ကြဒေါသတွေကိုအောင်လုပ်ကြမောဟတွေကိုအောင်လုပ်ကြလို့ဘုန်းကြီးအနေနဲ့အဲ့လောက်ကြီးတအားပြင်းလွန်းတဲ့တရားမျိုးမဟောသေးပါဘူးနော်သင်္ခီမတင်တယောက်တည်းသွားရမည်မို့လောဘတဏှာလုံးဝပဲပါမပြောသေးပါတို့ပါတော့လဲဖြူစင်နှလုံးအစင်သုံးပါစိတ်ကလေးကိုတော့ဖြူအောင်ထားပါဘုံဘုံတရားလွန်သွားလားကုသိုလ်လဲဆောင်အကုရှောင်ပေါ်လောဘဒေါသတွေကိုအောင်လုပ်ပြီးတော့တော်ရဲသွားကြသားတွေမယားတွေနဲ့မနေကြနဲ့ရဟန္တာဖြစ်အောင်ကြိုးစားကြအဲ့လောက်ကြီးဘုန်းကြီးမဟုတ်သေးဘူးဟုတ်ရဲ့လားဖြူစင်နှလုံးအစင်သုံးပါကုသိုလ်လဲဆောင်အကုရှောင်ပေါ်ကုသိုလ်တွေဘာလို့ရမှာတော့အကုသိုလ်တွေကိုဘာလို့ရမလဲရှောင်ရမယ်သမှုတရားနဲ့လူဘဝဝယ်လို့အပ်ပါသည်သို့မှတော့လည်းချစ်ချင်းတရားမကြီးမနဲ့ချစ်တော်ချစ်အချစ်မကြီးနဲ့တဲ့ဟုတ်ရဲ့လားသင်မရှိနေဖြစ်ပါတယ်ကိုနောက်ပါရခြင်းပါကွယ်တမက်တဖို့တော့ရစေခြင်းပါတယ်အပေတကားပိတ်လောက်တဲ့မက်ဖို့နိဗ္ဗာန်မရသေးတောင်စူလာသောတာပန်လောက်တော့ဖြစ်အောင်ပရိသတ်တို့ကြိုးစားထားဖို့မလိုလားလို့လားအဲ့ဒါတွေမမေ့ကြနဲ့နော်ပရိသတ်ရဲ့မေ့နေလို့ဖြစ်ပါမလားအဘမတော်မမန်တေသူသုတ်တေသူဘုဇာကရောဘုဇာကရောသူတော်ကောင်းတရားတွေနိုးကြပြီးတော့နေတဲ့ပုဂ္ဂိုလ်ကသုတ်တေသူတော်ကောင်းတရားတွေရဲ့အပေါ်မှာအိပ်ပျော်နေတဲ့ပုဂ္ဂိုလ်ကိုဟိတဝါအိုနာသိဒုက္ခဘေးမှာတန်တရာခီးချမ်းကနေပြီးတော့ဟိတဝါခြံထားပြီးတော့ပရိသတ်ရဲ့မပြေးရမှာလားပြေးရမှာလားနိုးကြတဲ့ပုဂ္ဂိုလ်ကအိပ်သူကိုထားခဲ့ရတော့မှာပဲအဲ့ဒီလိုပဲမေတော်ဝီကြောင်းကျိုးမြင်သည့်ပညာရှိတဲ့ပုဂ္ဂိုလ်ကပညာမဲ့တဲ့ပုဂ္ဂိုလ်ကိုထားပြီးတော့ပရိသတ်ရဲ့နိဗ္ဗာန်ရောက်အောင်မသွားရမှာလားသွားရမှာလားကဲဆိုလိုက်မမေ့သူကမေ့သူထားကျော်လွန်နိဗ္ဗာန်သွားကုန်ပြီမမေ့သူကမေ့သူထားကျော်လွန်နိဗ္ဗာန်သွားကုန်ပြီနိုးကြသူကအိတ်သူထားကျော်လွန်နိဗ္ဗာန်သွားကုန်ပြီနိုးကြသူကအိတ်သူထားကျော်လွန်နိဗ္ဗာန်သွားကုန်ပြီပညာရှိကပညာမဲ့အားကျော်လွန်နိဗ္ဗာန်သွားကုန်ပြီပညာရှိကပညာမဲ့ထားကျော်လွန်နိဗ္ဗာန်သွားကုန်ပြီဘယ်တဲ့သူတော်ကောင်းတရားတွေနိုးလို့နိုးရသားနဲ့မှမနိုးဘဲနဲ့အိတ်နေတဲ့သူတော့ပဲမင်းမအိတ်ရင်ငါလည်းအိတ်မယ်ဆိုကိုလည်းပဲကြမှာနော်မေတော်ကြီးများခမဲတော်ကြီးများမှန်ရလားဒါကြောင့်မလို့အိတ်ပြောနေနှိုးလို့မှမရရင်တော့ကိုယ့်ဘာသာကိုဇာတိကြဇရာကြဗျာတိမရဏဆိုတဲ့ရှင်သိတွေအကြိုက်မခံအောင်ပြေးရမှာနော်မေတော်ကြီးတို့ကျုပ်တို့မှာအန်ဒီရတွေကဝိုင်းလို့နော်မရဲတဲ့အန်ဒီရတွေဝိုင်းပြီးတော့မနေဘူးလားနေသလားအေးအန်ဒီရတွေဝိုင်းပြီးတော့နေတာကြွက်တကောင်ကိုကြောင်တစ်ထောင်ဝိုင်းထားတယ်လို့ပဲအန်ဒီရတွေသိများပါတယ်အစာမှလည်းအန်တရရီနဲ့အဝတ်မှလည်းအန်တရရီနဲ့တောက်တဲ့နေရာမှာလည်းအန်တရရီနဲ့ကိုကဘာမှမမြင်အောင်ပဲရေးတယ်ဘာမှမသိအောင်ဥပမာအပြင်ဒီဘူးလေးဆေးဆိုဆေးပဲသိတယ်ဆေးရက်ဆိုရက်တယ်ဒီဘူးထဲမှာဒီဟာလေးရက်လို့မလို့ချောင်းဆိုးလေးတော့နည်းနည်းသက်သာတယ်ချောင်းဆိုးနည်းနည်းသက်သာပြီးတော့အသေးတွေနှလုံးတွေထိမယ်မထိမယ်ဘုံဘုံတို့မှာဘာမှအာမခံချက်မရှိဘူးနော်သမင်းနေလည်းမနဲ့တစ်ချိန်နေ့တစ်ချိန်ညနေတစ်ချိန်စားရနေတယ်အဲ့ဒီစံနေထဲမှာကျမ်းမာရဲ့အတွက်ဘာမှအာမခံနဲ့ဘာမှမဖြစ်ဘူးလို့ဦးစင်းတို့နိုင်ငံကြီးမှာဘာမှမရှိဘူးနော်တောက်နေတဲ့ရေတွေမှာလည်းအဲ့ဒီလိုပဲနော်စားနေတဲ့မုံတွေမှာလည်းပဲအာမခံချက်အန်ဒီရတွေဒီလောက်များနေတာသာသနာ့ဒကာကြီးဘောချင်းရဲ့ဟုတ်ရဲ့လားဒါကြောင့်မလို့အဲ့ဒီလိုခစ်ဆိုးကြီးနဲ့တွေ့နေတဲ့အချိန်မှာဘုံဘုံတို့ကသူတော်ကောင်းတရားတွေအိပ်ပြောနေလို့မဖြစ်ဘူးနော်သူတော်ကောင်းတရားတွေကိုမြန်မြန်ကြိုးစားဖို့မလိုဘူးလားလိုလားအေးဒါနသီလဘာဝနာတွေမေ့နေလို့မဖြစ်ဘူးတနေ့ကြတော့ပြိဿရေနေရမှာလားသိရမှာလားသိရမယ်ပုံကိုယ်တွေဒါလေးတွေကိုတော့တတိထားဖို့လိုတယ်ဟုတ်ရဲ့လားတစ်ချိန်တော့တို့ဘုရားမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးရဲ့ပြိဿရေလက်ရတော်ယံကြီးဆိုရင်ဘယ်သူလို့ပြောမလဲလက်ရတော်ယံကဘယ်သူလက်ရကဲပြိဿတကယ်စိတ်ချမ်းမြေ့တယ်တကယ်လက်ရတော်ရံနဲ့လက်ဝဲတော်ရံမေ့နေတယ်ပြည်တယ်ဒုက္ခပဲနော်လက်ရတော်ရံကရှင်သာရီ
ပုဒ္ဒရာလက်ဝဲတော်ရံကရှင်မောက်ကလန်မလေးလက်ရတော်ရံနဲ့လက်ဝဲတော်ရံမေ့နေတယ်အများကြီးဆိုတော့ဟုတ်မှာပေါ့မေ့မှာပေါ့နော်ဒါကြောင့်မလို့မြတော့ပါပါတယ်လို့ပြောတာမအေးစိတ်မလေးတကယ်သူယောဂီများရှင်သာရိပုတ္တရာကဘာတော့လက်ရတော်ရံလက်ဝဲတော်ရံကရှင်မောက်ကလန်မထေမြတ်ကြီးနော်ပြိတ္တမှတ်မိလားမှတ်မိပါတယ်တရားပွဲပြီးသွားတော့ပြန်မေ့မှာပေါ့ဟုတ်ရလားကဲဟုတ်ပြီဟုတ်ပြီဓမ္မယောဂီတို့လည်းများထားလားကဲဒီတော့ပြည့်တဲ့ရှင်သာရိပုတ္တရာကြီးကတနေ့ကြာတော့ရှင်သာရိပုတ္တရာကြီးတက်တော်လဲ80ကျော်လာပြီတက်တော်တွေဘယ်လောက်ကျော်လာပြီတက်တော်တွေ80ကျော်လာပြီးတော့သူ့ရဲ့ခန္ဓာကိုယ်တက်တန်းတွေကိုညံဆင်းပြီးတော့ကြည်လိုက်တာရှင်မောဂလန်မထေရကြီးကလည်းပဲလွန်ခဲ့သော9လကပြိဋိဘံဆန်သွားပြီဘယ်လိုကြောင့်ပြိဋိဘံဆန်လာတဲ့တော့ပြည့်တဲ့ဘသူတွေကဝိုင်းရိုက်လိုက်တာတော့ရှင်မောဂလန်ခိုးသား900ကပရိသတ်ရေဝိုင်းရိုက်လို့စီစီညံ့ညံ့ကြီးပြီးတော့ပြိဋိဘံမဆန်ခဲ့ဘူးလားဆန်ခဲ့သလားဆန်ခဲ့တယ်နော်အတိတ်ကမိဘပေါ်မှာပြစ်မှားခဲ့တဲ့ဝစ်ကြွေးကြောင့်စီစီညံ့ညံ့သေအောင်ပရိသတ်ရေခိုးသား900ကရိုက်လို့လွန်ခဲ့သော9လလောက်ကပြိဋိဘံဆန်သွားပြီအခုပရိသတ်ရှင်သာရိပုတ္တရာကြီးသူ့ရဲ့အာယုသင်္ခါရအသက်တွေကိုညံနဲ့ကြည့်လိုက်တဲ့အခါကျတော့ပရိသတ်ရေရှင်သာရိပုတ္တရာကြီးပြိဋိဘံဆံဖို့9ရက်ပဲလိုတော့တယ်ဘယ်နှရက်ပဲလိုတော့9ရက်ပဲလိုလဲလို့ဘုရားမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုတွားလျှောက်ပြီးတော့ရှင်ဘုရားတပည့်တော်ပြိဋိဘံဆံဖို့9ရက်ပဲလိုပါတော့တယ်ဘုရားအာယုသင်္ခါရလွတ်ဖို့အချိန်တန်ပါပြီတပည့်တော်ကိုအာယုသင်္ခါရလွတ်ခွင့်ပြုပါမြတ်စွာဘုရားကအေးမင်းပြိဋိဘံဆံကွာဆန်ကွာလို့ပြောလို့ရှိရင်လည်းသေရချင်းမွန်းအောင်ရောက်တယ်မဆန်နဲ့လို့ပြောရင်လည်းဒီဝိတုခါကြီးလေးနေတဲ့ခန္ဓာကိုယ်ကြီးကိုချစ်အောင်ပြောနေရရောက်တယ်အဲ့ဒါကြောင့်မလို့ချစ်သားမင်းကိစ္စမင်းအတိပဲတဲ့ဘုရားကအဲ့လိုပြောတာနော်အဲ့ဒါနဲ့ရှင်သာရိပုတ္တရာမထေရကြီးဘယ်နေရာပြိဋိဘံဆံမလဲလို့ကြည်လိုက်တဲ့အခါကျတော့မိစ္ဆာဒိဋ္ဌိတွေတရားတွေလွှမ်းမိုးပြီးတော့နေတဲ့မိမိတို့ရဲ့သာသနာမိခင်ကြီးရပရိသတ်ရဲ့မိစ္ဆာဒိဋ္ဌိပဲရှိသေးတယ်သူ့အမေအမေရူပတာဏိပြမဏီဆိုတဲ့ပုံနေမှာကြီးကပရိသတ်သောတာပန်ဖြစ်ပလားဖြစ်ပါဘူးဘာမကင်းသေးဒိဋ္ဌိနဲ့ဝိသေကိစ္စမကင်းသေးပုထုဇဉ်ပေါ့ဟုတ်ရဲ့လားပုထုဇဉ်မှာပရိသတ်ဖျားကိုမကူးွယ်ဘူးတရားကိုမကူးွယ်ဘူးတန်ခါကိုမကူးွယ်ဘူးသူ့သားကရဟန္တာတွေဖြစ်နေတာသူ့သမီးတွေကတော့ယဟန္တာတွေဖြစ်နေတာသူကတော့ပရိသတ်မိစ္ဆာဒိဋ္ဌိဗျာကဲတခါလေကြောက်လေကြောက်စရာကောင်းတာနော်ပရိသတ်သားတွေသမီးတွေကဘာတွေဖြစ်နေပြီယဟန္တာဖြစ်နေပြီနော်မေကြီးကတော့ပရိသတ်ရေမိစ္ဆာဒိဋ္ဌိအယူပဲအဲ့ဒီလိုနဲ့ပရိသတ်ရေရှင်သာရိပုတ္တရာကြီးကအမေကျေးဇူးဆက်ရအောင်မယ်တဲ့ပရိသတ်ရေဘသူကျေးဇူးဆက်ရမှာမိဘကျေးဇူးကိုဆက်ရမယ်နော်ပရိသတ်ရေမိဘကျေးဇူးဆက်ဖို့ဆိုပြီးတော့ဝင်ကန္တရွာအမေကျေးဇူးမဆက်သေးတဲ့ငါမသေးဘူးဆိုပြီးတော့အမေရှိတဲ့ဝင်ကန္တရွာပရိသတ်ရေမလာဘူးလားလာသလားလာတယ်မိဘကျေးဇူးကြည်ခြင်းအတ္တတော်တတ္တတံပရာယဒုတိလောသီလတံပရာယမစ္စရိယေစာဂတံပရာယဒုပညောပညာတံပရာယအတ္တတော်တရားမရှိတဲ့မိဘကိုတတ္တတံပရာယတရားနဲ့ပြည့်အောင်လုပ်ပြီးရင်တရတဲ့မိဘကျေးဇူးကြည်တယ်တဲ့ဘယ်သူကျေးဇူးကြည်တယ်ဒုတိလောသီလမဆောင်ခြင်းတဲ့မိဘတွေကိုသီလဆောင်ခိုင်းလို့ရှိရင်မိမိဥပုံနေတော့အဖေဥပုံနေတော့အဖေအိမ်အလုပ်တွေကုန်ထားခဲ့သားတို့သမီးတို့တောင်းတာအဖေသွားစမ်းမှာမေဃသစ္စာရိတ်တာကြီးကိုသွားစမ်းမှာဥပုံဆောင်ကြည့်စမ်းမှာဒီနောက်မှာဘုန်းကြီးကျောင်းနေရှင်ဘုန်းကြီးကျောင်းသွားစမ်းမှာအဖေရဲ့ဘုန်းကြီးကျောင်းသွားစမ်းမှာအမေရဲ့ဥပုံသီလယူစမ်းမှာလို့ပရိသတ်ရဲ့အဲ့ဒီလိုမျိုးဥပုံမဆောင်ခြင်းတဲ့မိဘကိုဥပုံဆောင်သွားအောင်တိုက်တွန်းရင်မိကျေစုဖကျေစုကြည်တယ်တဲ့နောက်မစ္စရိယသာသာဂကထာမစ္စရိယသာပရိသတ်ရဲ့အိတ်တာမစ္စရိယတွေလွန်မှုပြီးတော့မလူခြင်းနဲ့မိဘကိုလူခြင်းအောင်တိုက်တွန်းလို့ရှိရင်ပရိသတ်ရဲ့မိကျေစုဖကျေစုမကျေဘူးလားကျေလားမလူခြင်းနဲ့မိဘကိုလူခြင်းအောင်တိုက်တွန်းရတယ်တဲ့နော်ပရိသတ်တချို့ကကြတော့တားကစီနေတာတချို့ကမလူခြင်းဘူးပရိသတ်ဖုံဖွားများဆိုတားကစီနေတာဖုံရဲ့အဖွားတားကစီနေတာတနေ့ကျတော့ဖုံအဖွားဖုံအလဲလာတဲ့ရက်ကြီးပရိသတ်စာဝါတက်ပြီးပြန်လာတော့အလဲလာတဲ့ရက်ကြီးမှာအဖွားကလက်ကျိုးလို့အဲ့ဒါဘုန်းကြီးလည်းရောက်လေကြအောင်တာဝူစင်လေးဖွားလက်ကျိုးလို့တဲ့သွားပြီးတော့မေးလိုက်အောင်လေဆိုဘုံကသွားမေးတယ်ပေါ့ဖွားလက်ကျိုးလို့ဆိုဟုတ်တယ်သားရဲ့တာဝူစင်ရဲ့ဘာဖြစ်တာအောင်ဆိုသားရဲ့အမေတွေဒေါ်လေးတွေမကောင်းလို့တဲ့
ဟာမေတို့တော်လေးတော့ဖောဖောမတွဲဘူးလားလို့ဘာဖြစ်တာတော့ဖောဖောချောလဲသွားလားဆိုတော့မဟုတ်ပါဘူးတဲ့မဟုတ်ဆိုအမေတို့တော်လေးတို့ကဘာမှကောင်းတာဆိုဘာမှကောင်းအောင်မဟုတ်နဲ့မက်သီလာမှန်သမျှစွန်းဆန်စိန်ထလောင်းနေလို့တဲ့သူ့ဆန်အိမ်ရော့လို့တဲ့နေစမုံဖောဖောရဲ့ဆရာလေးတွေလာတာနဲ့စွန်းဆန်စိန်လောင်းတာနဲ့ဖောဖောလက်ကျိုးတာနဲ့ဘာဆိုင်လို့ဆိုတော့ဆိုင်နာဘောတဲ့ခဏစွန်းဆန်စိန်လောင်းထလောင်းတော့ဆန်အိတ်ကုန်ဆန်ကုန်တော့အဖွားဝယ်ရတာတဲ့သူတို့ကဝယ်ရတာမဟုတ်ဘူးတဲ့ခဏလောင်းလို့ဆိုပြီးတော့ကိုကလည်းမပြောချင်ဘူးတဲ့အကုသို့ဖြစ်မှကြောက်လို့လာပြီးတော့ဆန်အိတ်ကိုဖောက်လို့မရအောင်ဖောဖွားဆန်အိတ်ပေါ်တက်အိတ်တာတဲ့ခေပေးတဲ့ဘုန်းကြီးပွားများနှမျိုးလားဘယ်ပေါ်တက်အိတ်တာတော့ဆန်အိတ်ပေါ်တက်အိတ်ပြီးတော့ပေးတဲ့အသက်ကြီးတော့သူကဂရင်ပေါ်အိတ်တယ်မှပြီးတော့အိတ်ရလဲအိတ်မုံစမွားနဲ့ထောက်ချလိုက်တာအောက်ဂျွန်းပြင်းကြတော့လက်ကျိုးရောခေပေးတဲ့အဲ့လောက်ကစီးနေတာနော်ပေးတဲ့ရပွားများအိုးဖွားရဲ့အဲ့လိုမလုပ်ပါဘူးလို့ဒါကြောင့်မလို့ပဲရိတ်တဲ့ကက်စီနေပြီးတော့နေတဲ့မိဘတွေကိုလူချင်းတန်းချင်းအောင်လုပ်ပေးရင်ဘာကျေးဇူးကြည်တယ်နော်ကျေးဇူးမကျေးဘူးလားကျေးလားယုံမဲ့နာမည်မသိတဲ့အဖြစ်အပျက်တွေကိုမခွဲခြားတတ်တဲ့ပညာပရမတ်တွေကိုမခွဲခြားတတ်တဲ့မိဘတွေကိုဟောတာကပညာဟောတာကပရမတ်ဟောတာကယုံဟောတာကနန်းလို့ပဲရိတ်တဲ့ခွဲပြားပြီးတော့သိအောင်ဟောပေးရင်ပြောပေးရင်မိကျေးဇူးဖာကျေးဇူးမကျေးဘူးလားကျေးလားအရှင်ဘုရားရဲ့ဒါပေမဲ့တပည့်တော်တို့အမေဖေရသေပြီဖေရအရှင်ဘုရားခေါ်တဲ့တရားကတပည့်တော်တို့ဘုမနာတယ်ဒီလိုအလုံးမျိုးတွေတပည့်တော်တို့မိဘတွေကိုလုံးမပေးနိုင်ဘူးဒါဆိုရင်တပည့်တော်တို့ဒီလိုကြီးမိကျေသူဖာကျေသူမကျေပဲနဲ့တန်တရာကြီးဒီလိုပဲသွားအောင်မှလားမသွားအောင်ဘုန်းကြီးပြောအောင်မယ်ဟုတ်ရဲ့လားအသက်မရှိတော့တဲ့အမေအသက်မရှိတော့တဲ့အဖေတွေကိုရည်စူးပြီးတော့ပဲရိတ်တဲ့တရားလေးနာတယ်အဖေနဲ့အမေတို့သမီးဆရာတော်ဖခင်ရဲ့သားဆိုရင်လည်းသားဆရာတော်ဦးလာပါရဲ့တရားကိုသွားနာတာတရားပွဲကြီးပြီးခဲ့ပြီအဖေနဲ့အမေကိုရည်စူးပြီးတော့သားနာရတဲ့ကုသိုလ်သမီးနာရတဲ့တရားနာရတဲ့ကုသိုလ်ကြောင့်ဖေဖေဘသူမေမေဘသူဘယ်လကဘယ်နှစ်ကသေးသွားတဲ့ဖေဖေနဲ့မေမေအမြနဲ့အိမ်ကြတော့အမြဝေလိုက်ရင်ပဲရိတ်တယ်မိကျေသူဖာကျေသူကြည်တယ်သဘောပေါက်ရလားမိကျေသူဖာကျေသူကြည်ကျင်လို့ရှိရင်တခြားလားအမြဝေရမှာလားအမြမဝေရမှာနော်ပဲရိတ်တယ်ဒါကြောင့်မလို့ကျေသူအောင်ကြီးမြင်းလားမိနင်းဖာမြမအဖေမေကမြမနဲ့တူတယ်တဲ့တိတေမမမကွာပြတကစာရေးများသောစာရေးဆရာတွေကစာရေးကြတယ်တဲ့တိတေမမမကွာများတကစာရေးနှစ်ဖားတဲ့ပခုံးတင်ငါသစုံတိုင်ယူရလုံကျွေးလေကျွန်းစိုးမြင့်မို့ရာကိုမြောက်ပင်မဲ့မလောက်လေးစားရင်ဂျင်းနိုင်ဘုံဗုဒ္ဓနီကိုလာထုတ်ပြပြီးဟောလိုက်တော့မယ်တတ္တာနဲ့သီလဆွေကြီးများဝဲဒါနမြတ်ရဲ့နဲ့ရှာကြံမဲ့ပညာရသေးဖို့မှန်မိဘနဲ့ရွှေနှဘောကိုကျေးပြုံအောင်ပြုတော်ရင်သွေးမိဘနဲ့ရွှေနှဘောကိုသေးလွန်တော်လူညဝေပေတဲ့မိကျေသူဖကျေသူကြည်ခြင်းရင်အသက်ရှိတယ်ဆိုရင်တရားတရားမရှိတဲ့မိဘကိုတရားတရားရှိအောင်လုပ်ပါပိဿိပြောပါတရားတရားမရှိတဲ့ပုဂ္ဂိုလ်ကိုဟုတ်တယ်သီလမဆောင်ခြင်းတဲ့မိဘကိုကစီနေနေတဲ့မိဘကိုလူအောင်လုပ်ရမယ်ယုံမဲ့နဲ့မဲ့မသိတဲ့မိဘကိုယုံနဲ့သိအောင်လုပ်ပေးရမယ်နော်ပြိတ္တရေသဘောပါရဲ့လားရှင်းရောရှင်းလားသဘောပေါက်လားဘယ်လိုပေါက်တာတော့ဘုန်းကြီးဟောတဲ့အတိုင်းပေါက်တာလားကိုပေါက်ချင်လို့ပေါက်ပြတာလားဟုတ်တယ်နော်ပြိတ္တရေတချို့အပေကဲဘုန်းကြီးကမေးဖြေအေးမြန်အေးတာပဲလေပေါက်လာတော့ပေါက်တယ်ပဲခြိုက်တာပြိတ္တရေနမိတာသူတို့ပေါက်ချင်လို့ပေါက်တာသူတို့ပေါက်ချင်လို့ပေါက်တာမေရိုကြီးတယောက်ပြိတ္တရေဘုန်းကြီးကမေရိုကြီးလို့တရားအားထုတ်နေတဲ့အချိန်မှာမေရိုကြီးတတိမလက်စင်နဲ့တတိပဋ္ဌာန်တရားလက်ကင်ထားပြီးတော့စားနော်လို့စွန်းစားသွားကနေဘုန်းကြီးကပြောလွတ်လိုက်တာမေရိုကြီးကပြိတ္တပြက်ဆိုအိမ်ပြန်ပြီးတော့ပြိတ္တစတိပကံကြီးယူချတာမေရိုကြီးသူများတွေထမင်းစားနေတာဘာဖြစ်လို့လဲဆိုတော့ကိုတော်မကောင်းဘူးတဲ့ဒီပြင်တက္ကမတွေကြတော့မျက်နှာလိုက်တယ်တိုက်ပကံတွေနဲ့စားလို့တဲ့တပည့်တော်ကြတော့ဘာဖြစ်လို့စတိပကံနဲ့စားခိုင်းတာတော့မေရိုကြီးကိုကျုပ်ကစတိပကံနဲ့စားလို့ပြောပါဦးတဲ့ကိုတော်ပဲတပည့်တော်ထွက်လာတော့စတိပကံများလက်ကင်ထားဆိုတဲ့โอ้မေရိုကြီးရဲ့ကျုပ်ပြောတာတတိပဋ္ဌာန်တရားလက်ကင်ထားပါဘယ်နဲ့စတိပကံများလက်ကင်စားမှာတော့မေရိုကြီးကဲမေးတယ်သူသဘောပေါက်ချင်တယ်လို့ပေါက်ပြတာနော်ပဲတဲ့တခါအဲ့ဒီမေရိုကြီးပေါ်ဘုံဘဝပဲရတဲ့တရားတွေဟောတာပုထုသင်လူသားတွေမကောင်းဘူးလို့ပြောလိုက်တာဟောအဲ့ဒါကိုပဲရတဲ့ဘုန်းကြီးရန်တခါကြီးကိုသွားပြောတယ်ဘုန်းကြီးရန်တခါကြီးကပဲရတဲ့ဘုဒ္ဓလင်အဲ့ဒါဘုန်းကြီးနဲ့မခေါ်ဘူးနောက်ကြတော့ပြောတယ်ရှင်တရားတဲ့တပည့်တော်တို့မကောင်းကြောင်းနေတရားတဲ့ထဲထဲမဟောပါနဲ့တခါကြီးကျုပ်မဟောဘူးပါဘူးလို့မဟောဘူးလားပြောနေတဲ့မေရိုကြီးကတပည့်တော်ပြန်တိုင်နေတယ်ဘလို့တိုင်လို့ဆိုတော့ဘုဒ္ဓလင်သားတွေမကောင်းဘူးကဲပဲရတဲ့သူတို့သဘောပေါက်ချင်လို့ပေါက်ကြတာနော်ဥဘောချင်း
ပုထုဇဉ်သားတွေမကောင်းပါဘူးဆိုမှဘုဒ္ဓလင်သားတွေမကောင်းဘူးတဲ့ကဲသူကြားခြင်းဟာကြားတာပရိသေကဲဟောဒီမြင်စိတ်ဆိုတာလည်းဖြစ်ပြနာစိတ်ဆိုတာလည်းဖြစ်ပြကြားစိတ်ဆိုတာလည်းဖြစ်ပြမြင်စိတ်ကြားစိတ်အဲ့တော့မေတော်ကြီးကဘာကြားလို့ဆိုတော့တော်ပြီးတဲ့ဘုန်းကြီးတရားမဟောဘူးတဲ့မေတော်ကြီးဘာတွေများဟောလိုက်တော့ဆိုလင်စိတ်သားစိတ်မွေးရမယ်တဲ့ကဲမြင်စိတ်သားစိတ်ရှုပါဆို तू ကလင်စိတ်သားစိတ်ရဲ့ခေဦးဘိုးချင်း तू ချမ်းချင်ရကြားတာ तू ပေါက်ချင်တယ်လို့ပေါက်ပြတာနော်အခုဘုံဟောတဲ့အတိုင်းသဘောပေါက်တာလားကိုပေါက်ချင်လို့ပေါက်ပြတာလားဟုတ်တယ်နော်ပြည်တယ်ကိုပေါက်ချင်လို့ပေါက်တာမဟုတ်ဘူးနော်နောက်ကတကမိုင်းကြီးဘုံဟောတဲ့အတိုင်းသဘောပေါက်တာဟုတ်ရဲ့လားဟုတ်ပြီနော်ပြည်တယ်ဖြေနော်ဖြေမှပြည်တယ်ကုသိုလ်လည်းရတယ်နော်ပြည်တယ်အဲ့ဒါလေဘုန်းကြီးရိတ်တာတခုမှဒကမကြီးတယောက်ကဘလို့ပြောမဖြေဒကမကြီးဖြေနော်ဆိုလည်းမဖြေဘူးအဲ့ဒါနဲ့ဘုန်းကြီးကကြားလာတော့စိတ်မကောင်းဖြစ်ပြီးတော့ဂောဘကလူကြီးသွားနိုင်တယ်စိတ်ကတိုးလာတော့ဂောဘကဥက္ကရာသွားနိုင်တာဂောဘကဥက္ကရာကြီးလာအောင်လို့ဖြာနံပါတ်82ကဒကမကြီးလို့ဖြာနံပါတ်82ကဒကမကြီးဘလို့ပြန်ဖြေပါနဲ့ပြောတာလို့အဲ့ဒါပြန်ဖြေပါနဲ့ပြောတာဘလို့မှလည်းပြန်မဖြေဘူးလို့ဘုန်းကြီးကဟောတာအားကိုမရှိဘူးလို့အဲ့လိုလည်းပြောဘယ်ဟာတော့ဖေးရတယ်ဟိုမဲ့လို့အဲ့ဖြာနံပါတ်82ကဒကမကြီးဩတဲ့အရှင်ဘုရားဘယ်ဖြေပါမလို့နဲ့ तू ကအာနေတာအထာမဖြေခြင်းရောဘာဖြစ်လို့မဖြေတာတော့နေလို့လေအခုလည်းမဖြေခြင်းနေပေါ့ဗျာဟုတ်ရဲ့လားကိုဘကတော့တိုင်နိုင်မှာပဲဟုတ်ရဲ့လားဘာဖြစ်လို့လဲတော့ယောဘီပရိသေဒါကြောင့်မလို့ပရိသေကျေးဇူးကိုကြီးမြတ်လာမိမင်းပါမြမတိတယ်မမကွာများတကစာရေးနှစ်ဖားတဲ့ပခုံးတင်ငါသက်ဆုံးတိုင်ယူရလို့ကြီးလေကျွန်းမြင်မော်ရာကိုမြောက်ပင်မဲ့မလောက်လေးစားရင်ကျင်းနိုင်ဘုံဗုဒ္ဓဤကိုလထုတ်ပြပြီးဟောလိုက်တော့မယ်တတ္တာနဲ့သီလဆွေဒါနရဲ့ပညာမြစေဖို့မှန်မိဘနဲ့ရွှေနှဘောကိုကြည်ပြုံအောင်ပြုတော်ရင်သွေမိဘနဲ့ရွှေနှဘောကိုသေလွန်သောလူမြဝေပေကျေးဇူးကြည်ခြင်းပေါ့နော်ပရိသေအဲ့လိုနဲ့ပရိသေအခုကျေးဇူးဆက်ဖို့ရှင်သာရိပုတ္တရာကြီးမိဘစီမသွားဘူးလားသွားပြီလားသွားလိုက်တဲ့အခါကျတော့သူ့တူလေးကိုပြောလိုက်တယ်မိမိသွားပြောလိုက်သားတော်မောင်ပြန်လာပြီရှင်သာရိပုတ္တရာကြီးပြန်လာပြီအဲ့ဒါဘယ်နေရာမှာသူ့ကိုအိပ်ဖို့နေဖို့စီစဉ်ရမှာလို့ဆိုရင်သူ့ဖွားကန်းငယ်တော့ကသူမွေးခဲ့တဲ့အခန်းကိုတန့်ရှင်းလုပ်ထားလိုက်ပါလို့ပြောလားနောက်ကျန်တဲ့ရဟန်းတော်တွေလည်းပါလာတယ်အပန်း900သာကိုပြင်းထားပါအဲ့တော့တူတော်မောင်လေးကသွားပြီးတော့ပြောတယ်ဖွားဟူဘုံကြွလာတယ်မေတော်ကြီးအိတ်ကျိမ်းပါတယ်အမလီတက်လုံးကမကျိမ်းတဲ့ตาကြီးလာပါပြီတော့လူဆိုးကြီးလာပါပြီတော့ဟိုကရဟန္တာကြီးဘယိတဲ့မေယမိစ္ဆာဒိဋ္ဌိဆိုတော့သူစားကိုဘလို့ထင်လူဆိုးကြီးလာပါပြီတော့အခုမှပြန်လာနေမအေးမှာတော့မျောလိုက်ရတာဘာနဗိပါမသေးလို့သူဖွားတဲ့အခန်းကိုတန့်ရှင်းလုပ်ထားပါတယ်ထင်ပါတယ်လူထွက်ချင်လို့ရှိပါရှင်သာရိပုတ္တရာလူထွက်အောင်မယ်80ကျော်ပြီပြည်တဲ့80ကျော်မှပြည်တဲ့လူထွက်ပါမလားတခြားလာတာလားပြိဋိဘံဆံဖို့လာတာလားပြိဋိဘံကိုပြည်တဲ့ဘုရားမြတ်စွာဘုရားရှိတဲ့တောဝိဋ္ဌိကြီးဆံလို့မရဘူးလားရလားဘာဖြစ်လို့ဝင်ကန္တရွာကြီးကိုပြန်လာတယ်မိဘကျေးဇူးမကျင်မသိဘူးဆိုတဲ့ဆန္ဒနဲ့လာတာနော်ပြည်တဲ့အဲ့လိုနဲ့ပြည်တဲ့ရှင်သာရိပုတ္တရာကြီးတခါတည်းပဲဖွားတန့်စင်ကမှတရင်သုံးပြီးတော့နေတန်းဒီလိုနဲ့ပဲညာပိုင်းဦးလေရောက်တော့ပရိသတ်ရောနဲ့ပရိသတ်ရဲ့သွေးတွေအန်ထွက်လာပြီပရိသတ်ရဲ့သွေးတွေမအမှုလားအန်လားဘလောက်ပဲပရိသတ်ရဲ့မိဘမှာရှင်သာရိပုတ္တရာကြီးသူ့ရဲ့ညီတွေညီမတွေကိုရန်သာသနာ့ဘောင်မှာသင်္ကန်းဝတ်ပေးလိုက်လို့ညီတွေညီမတွေအကုန်လုံးရန်တာတွေဖြစ်တယ်နော်အဲ့တော့မအေးကြီးကမျိုးတွေပြတ်အောင်ဆွေစဉ်မျိုးဆက်ပြတ်အောင်ရှင်သာရိပုတ္တရာကြီးလှုပ်လို့မလို့ငါတို့မျိုးဆက်ပြတ်ပြီးအကုန်သင်္ကန်းတွေဝတ်သွားတယ်ဆိုမအေးရရှင်သာရိပုတ္တရာကြီးစိတ်ဆိုးနေတာစိတ်ဆိုးရင်စိတ်ဆိုးညာတော့လည်းပဲမရင်တဲ့ရှင်သာရိပုတ္တရာကြီးဟောနဲ့သွေးတွေလည်းအန်ဟောပရိသတ်ရဲ့မိဘဆိုတာတားပေါ်မှာဘလောက်ပဲစိတ်ဆိုးရင်ထဲမှာမချိအောင်မခံရမှာလားခံရမှာလားသာတို့ယုတ်ဤတိရမီသာရေကြီးချမ်းမြတပေါက်ကြကမိဘတို့ဝမ်းငြိမ်းစရန်နေဖြစ်မှဖြစ်ရလေသားရဲ့ဒီနေ့ပဲအမေအိမ်ကိုပြန်ရောက်တယ်ဒီနေ့ပဲငါသားလေးသွေးတွေအန်လိုက်တာ
မေမကြည့်ရလိုက်တာဘယ်ချိန်များဖြစ်နေလို့ဒါကြောင့်မလို့ဒင်းလေးကိုလေဘုန်းကြီးမဝက်ပါနဲ့ပြောတာသင်္ကန်းဝတ်တော့ကြတော့ကောင်းကောင်းမုံမုံမနေရကောင်းကောင်းမုံမုံမစားရတော့ဒီလိုယောဂမျိုးဖြစ်ပြီပေါ့ဟင်မအေးဟာဘာမှမဖြစ်ဘူးဒင်းဟာဖြစ်နေပြီပရိသတ်ရဲ့အမေပြောရင်နဲ့မျက်ရည်ကျပြီးတော့ရူပန္တာနိပြမဏီပရိသတ်ရဲ့ငိုရှာတဲ့အဲ့လိုနဲ့သားတော်မောင်ဖြစ်တဲ့ရှင်သာရိပုတ္တရာကလည်းပဲပြောနေပရိသတ်ရဲ့သွေးတွေအန်ကြစုံနာဆိုတဲ့သူ့ညီတော်မောင်ကထွေးကန်ကြီးနဲ့ခန်းခံပြီးသွားသွင်းရနေပြီးတော့ပရိသတ်ရဲ့9 နာရီ10 နာရီလောက်လဲကြာတော့စတုမာရနတ်တဲ့ဒါရနမေဝိရုလကနမေဝိရုပကနမေကိုဝေရနမေဆိုပြီးတော့နမင်းကြီး၄ပါးကပရိသတ်ရဲ့သွေးတွေလာပြီးတော့တုပ်ပေးတယ်ခြေတော်နှိမ့်တဲ့နတ်တရားနှိမ့်ပေါင်နှိမ့်တဲ့နတ်တရားနှိမ့်သွေးတွေတုပ်တင်ရှင်းလင်းတဲ့နတ်တရားတုပ်တင်ရှင်းလင်းတဲ့အဲ့လိုနဲ့ငိုးနေတဲ့မအေးဟာသူ့သားစီကိုတဝင်းဝင်းနဲ့ဖြစ်နေတဲ့နတ်တွေကိုမမြင်ဘူးတော့သားတော်မောင်အခုဝင်းနဲ့ခုနကလာသွားတဲ့ပုံကိုယ်တွေကဘာတွေလုံးသားရဲ့အဲ့ဒါမေတော်ကြီးတခြားမဟုတ်ပါဘူးနမင်းကြီး၄ပါးပါပရိသတ်ရေဘယ်သူတဲ့တော့နမင်းကြီး၄ပါးနတ်တွေဟုတ်တယ်မေတော်ကြီးဒါဆိုရင်နတ်တွေကသားနတ်တွေနဲ့ဆိုင်ရင်သားကပိုးပြီးတော့တပိုးကြီးတယ်ပေါ့မေတော်ကြီးရဲ့အဲ့ဒီနတ်တွေနဲ့သားတို့ရဲ့ဆရာဖယားဘောရမဘုရားမြတ်စွာဘုရားနဲ့ရှင်မဲဆိုလို့ရှိရင်သားတို့ရဲ့ဆရာသမားရဲ့ခြေဘဝမှာကတ်နေတဲ့ခြေမုံလောက်ပဲရှိတယ်နတ်တရားလေအဲ့လိုနဲ့ဘုရင်တွေတန်ကောင်ရံလဲရလဲရောက်တော့တရားမင်းကြီးလာပြီးတော့မပြုစုဘူးလားပြုစုသလားတရားမင်းကခြေစုပ်လက်နဲ့လာပြုသွေးတွေကိုတုတ်တင်ရှင်းလင်းပြန်တော့လည်းပဲသားတော်မောင်ဘုရားခုနကတော့ဝင်းကြီးနဲ့တခါလာပြန်တယ်အဲ့ဒါကဘယ်သူလဲဘုရားအဲ့ဒါမေတော်ကြီးတခြားမဟုတ်ဘူးတရားမင်းကြီးပရိသတ်ရဲ့ဘယ်သူတဲ့တော့တရားမင်းကြီးပါမေတော်ကြီးရဲ့တရားမင်းနဲ့သားလည်းသားကိုတရားမင်းကလာပြီးတော့နှိပ်ပေးရတယ်နင်းပေးရတယ်ဆိုတော့သားကပိုးပြီးတော့တကိုးကြီးတယ်ပေါ့မေတော်ကြီးသားတို့ကိုဝယ်ပြီးတော့နေတဲ့ဗုဒ္ဓမြတ်စွာဘုရားနဲ့အဲ့ဒီတရားမင်းနဲ့ရှင်းကြည့်မယ်ဆိုရင်သားတို့ဗုဒ္ဓမြတ်စွာဘုရားခြေဘဝမှာကတ်နေတဲ့တရားမင်းဆိုတာခြေမုံအစင်းလောက်ပဲရှိတယ်မပြောလားအဲ့ဒီလိုနဲ့ပရိသတ်ရေတဝဝသွေးတွေအမြမြင်အမေလုံးတဲ့ပုံမှာပရိသတ်ရေမမြင်ရဲမြင်ရဲမကြည်ရဲကြည်ရဲနဲ့တာဘောမှာမချီရဲ့မျက်ရည်တွေနဲ့မြမကြီးတွေကလည်းပဲလာပြီးတော့ပြုစုစောင်းရှောက်ပြန်နေမြမကြီးတွေပြုစုစောင်းရှောက်ပြန်ပြီးတော့သွားပြန်တော့မေးလုံးတဲ့သူကလာပြီးတော့မေးတယ်သားတော်မောင်ဘုရားအခုပိုးပြီးတော့ပြောင်ဝင်းကြီးတွေနဲ့ပြန်ပြီးတော့သွားတဲ့ပုဂ္ဂိုလ်တွေကဘယ်သူလို့အဲ့ဒါကအမေတို့အဖေတို့ကိုးကွယ်ပြီးတော့နေတဲ့မြမကြီးတွေပါအမေတို့ကိုးကွယ်တဲ့မြမကြီးဟုတ်တယ်အမေတို့ကိုးကွယ်နေတဲ့မြမကြီးမာပြီမရဲလေမေတော်ကြီးကလေငါတို့ကိုးကွယ်ပြီးတော့နေတဲ့မြမကြီးတွေကငါသားတောင်းမှာပဲလာပြီးတော့နှိပ်ပေးရတယ်နင်းပေးရတယ်တန်ရှင်းလုပ်ပေးရတယ်ဒါဆိုရင်ငါသားကသူတို့တဲ့ပို့ပြီးတော့ဘုံကြီးနေပြီပေါ့ငါသားဒီလောက်ဘုံကြီးနေတာကိုငါမသိလိုက်နေခြင်းမမှတ်မိလိုက်နေခြင်းခဏမေတော်ကြီးရေတရားနဲ့နေပါမမေ့နဲ့တော့မေတော်ကြီးဒါနာတွေလုပ်ပါသီလတွေလုပ်ပါဘဝနာတွေလုပ်ပါဖယားကိုဝယ်ပါတရားကိုဝယ်ပါတန်ခါကိုဝယ်ပါလို့ထက်ကပြောပေမဲ့မေအမိုက်မကြီးမသိခဲ့ဘူးသားတော်မောင်မေအမိုက်မကြီးမသိခဲ့ဘူးသားတော်မောင်ရဲ့မေတော်ကြီးအချိန်ရပါသေးတယ်မေတော်ကြီးဒီချိန်မှာဒါတွေပြောပြီးတော့မနေပါနဲ့မေတော်ကြီးရဲ့ခန္ဓာကိုယ်မေတော်ကြီးမျက်လုံးလေးမိတ်ပြီးတော့ညံလေးနဲ့စိတ်ကြည့်တယ်မှာမေတော်ကြီးဘာတွေတွေ့တယ်လဲသားတော်မောင်ရဲ့ပူတာတွေကျင်တာတွေထုံတာတွေညောင်းတာတွေညာတာတွေကြိုက်တာတွေတွေ့တယ်သားတော်မောင်ရဲ့အဲ့ဒီပူတာတွေကျင်တာတွေထုံတာတွေညောင်းတာတွေကြိုက်တာတွေတောင်းတာတင်းတာတွေကမေတော်ကြီးရုပ်တရားလို့ခေါ်တယ်သီတာလေးကပရိသတ်ရဲ့ဘာတရားနန္တရားပူတာကျင်တာကဘာတရားရုပ်တရားတကူလုံးရှာကြည့်တော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva တွေတွေ့တာလားယုံနဲ့နာမည်တွေ့တာလားရုပ်နဲ့နာမည်တွေ့တယ်နော်ဒါကြောင့်မလို့တကူလုံးမှာငါ့ကိုရှာတော့ဘယ်မှာကြည်ငါမရှိပဲငါရှိလွဲ၍အလွဲအတ္တခဲ့ရလေကွယ်အိုမောင်းမဲတို့ဘယ်မတွေ့လားဘယ်ကငါလဲတဏမာနဒိဋ္ဌိရိမ့်မိကြလောတကူလုံးရှာကြည့်တော့ရုပ်နဲ့နာမ်ကိုရုပ်နဲ့နာမ်မသိအောင်ပုဂ္ဂိုလ်ထင်အောင်တ attva ထင်အောင်အမျိုးသားထင်အောင်မျိုးသမီးထင်အောင်တဏမာနဒိဋ္ဌိတွေကလွှမ်းမိုးပြီးတော့မလာဘူးလားလွှမ်းမိုးနေလို့ရုပ်နာမ်မသိရတာနော်မေတော်ကြီးတို့ဟုတ်ရဲ့လားအဲ့လိုနဲ့ပရိသတ်မောင်သူတော်ကောင်းတို့ရဲ့မေတော်ကြီးရုပ်ကြည့်တော့လည်းဖြစ်ပြီးတော့ပြတ်တယ်မေတော်ကြီးရဲ့
သင်္ခါရတရားမှန်သမျှကမေတော်ကြီးပေါ်လာတာလေးကသင်္ခါရမေတော်ကြီးရဲ့ပျောက်သွားတာလေးကအနိစ္စမေတော်ကြီးသေချာကြည့်တဲ့မှာဟုတ်တယ်ဖေယပူတာလေးလည်းမမြဲဘူးဖေယနာတာလေးလည်းမမြဲဘူးကျင်တာလေးလည်းမမြဲဘူးဆိုပြီးတော့ဖြစ်ပျက်တယ်မြင်ဖြစ်ပျက်တယ်ဆုံးဖြစ်ပျက်တယ်မုံဖြစ်ပျက်တယ်ဆုံးသွားတော့မေတော်ကြီးသောတာပန်ဖြစ်သွားပြီဘယ်တဲ့မေတော်ကြီးဘာဖြစ်သွားပြီမေတော်ကြီးသောတာပန်ဖြစ်သွားပြီဆိုတော့ငါအမေအပေတကာကြီးပိတ်သွားပြီဆိုပြီးတော့ရှင်သာရိပုတ္တရာကြီးလည်းပဲစိတ်အေးသွားပြီးတဲ့နောက်ပိုင်းမှာမေတော်ကြီးကလည်းသောတာပန်ဖြစ်သွားသောတာပန်နဲ့ဖြစ်တဲ့ဖြစ်ကိုစိတ်ချပြီဆိုပြီးတော့ရှင်သာရိပုတ္တရာမထေရမြတ်ကြီးပရိသတ်ရဲ့အာယုသင်္ခါရလွတ်ပြီးတော့ပြိဋိဘံဆန်လိုက်တယ်ရှင်သာရိပုတ္တရာကြီးဘာဖြစ်သွားလဲအဲ့လိုပြိဋိဘံဆန်နေဆန်ဟောအမေလုံးတဲ့သူကပြန်ရခတ်သွားတယ်ဟဲ့ငါတူတားတော်မောင်လှုပ်ဆမ်းမအောင်ငါမီလှုပ်ဆမ်းမအောင်မင်းကိုကြီးနှိုးဆမ်းမအောင်လှုပ်ဆမ်းမအောင်ငြိမ်လာပြီလားလှုပ်လာပြီလားတားတော်မောင်တာရိပုတ္တရာဟဲ့ဥပဒိတလို့ပရိသတ်ရဲ့မေတော်ကြီးဘလို့ပင်ခေါ်ညတော့လည်းပဲရှင်သာရိပုတ္တရာကြီးကြားနိုင်သေးရဲ့လားရှင်သာရိပုတ္တရာကြီးမကြားနိုင်တဲ့အခါကျတော့မေတော်ကြီးပရိသတ်ရဲ့တားတော်မောင်မေတော်ကြီးမတိလိုက်ရလေခြင်းတားတော်မောင်အရှင်တော်ကတိုင်ဖရာကိုဝဲတရားကိုဝဲတန်တော်ကိုဝဲဆိုပြီးတော့ပြုတ်ခဲ့ပါတော့လဲမင်းမတိလိုက်ရလေခြင်းဖရာဆိုပြီးတော့ပရိသတ်ရဲ့ယူပသဏိပြမဏီဆိုတဲ့ပုံလေးမှကြီးမငိုဘူးလားငိုသလားပုံနာလို့ငိုတယ်နော်စင်စလောစာစုကရောဝစာစုဩဝပြုတတိပြုံစာရနောရှင်မောရနောလီလာရိယကိနေကိုရိယောဟရနာသုနီလေနာသုနီကာရောဗျာနောဇာနီနေနာဇာနီနောဒေါရာရိတေနာပါရိနေစောရောလို့ပရိသတ်ပုံနာလို့မိုးလိုက်တယ်အစင်စလောအော်၍မရခေါ်၍မရအမေရင်ထဲမှာမကြည့်အောင်ခံစားရတဲ့အိုရှင်သာရိပုတ္တရာကြီးဖေယစာရနောကိလေသာတွေကိုกินအောင်သတိပဋ္ဌာန်တရားတွေမဂ္ဂင်၈ပါးတရားတွေဖယားကိုကိုးကွယ်ပါတရားကိုကိုးကွယ်ပါတန်ခါကိုကိုးကွယ်ပါလို့ထက်ခါဟောပြီးတော့နေတဲ့မိမိသားကြီးရဲ့တရားဒေသနာတွေကိုဒီပြောနောက်တဲ့မိမိတရားနာပါအောင်လို့ထပြီးတော့ပြောပါအောင်လားဖယားဘောပြောတာဒိဋ္ဌိနဲ့ဝိသိကိစ္စတရားတွေกินသွားအောင်မအိုရမနာရမသေးရစေတော်ကြီးအာယုဝဒနာစေတော်ကြီးကိုဒီပြောမိမိကိုယ်တွင်နှလုံးသွင်းအောင်ရင်ထဲမှာရှိသွားအောင်ထပြီးတော့ဟောပါအောင်ဖယားဩပြိုရန်ဝိဇ္ဇာနဲ့တဏှာတောင်ငါယကိလေသာတွေကိုပြိုရန်ပျောက်ပြဲစေတတ်တဲ့ပြည်တော်ဆုံးကိလေသာတွေကိုကင်းစေတတ်တဲ့တရားတွေကိုဒီပြောဟောတော်မူပါအောင်ဖယားစာရနောဂေါရမသခင်ကိုတော်မူနေရှင်ဟောကြားဆုံးမတော်မူခဲ့တဲ့တရားဓမ္မတွေကိုဒီပြောသားတော်မောင်ကြီးထားပြီးတော့ဟောလဲပါအောင်ဖယားကိုရမောနီကိုရိယာစုကာတော်သာတော်မောင်ဟောကြားခဲ့တဲ့ဟောတာကအဖြစ်ဟောတာကအပြည့်ဟောတာကရုပ်ဟောတာကနံဆိုတဲ့တရားတွေကိုရှင်မောတော်တော်မိမိကိုယ်ရဲ့နှလုံးသွင်းပြီးတော့လိလာရိယေကေဘေရောမပေါ်ရောမနေတော့ပါဗျာဘေရောမမမေတော့ပါဗျာအမေတော်မစင်းရင်တဲ့နှလုံးသားထဲမှာသိပြီးတော့ထားပါမယ်ဗျာသုနီလေနာသုနီကာတော်ဘာတော်မောင်လေးမြဲတဲ့ဝါကြဆုံးမတော်မူခဲ့တဲ့ဟောဒီဖြစ်ဖြစ်ဆိုတဲ့တရားကြီးကိုမေမေကိလေသာတွေပိတ်ဆို့နေလို့မေမေနာမကြားခဲ့မိပါဘူးဖယားဗျာနောဇာနီနေနာဇာနီနောမိစ္ဆာဒိဋ္ဌိတွေသဝင်ပြီးတော့နေတဲ့အတွက်ကြောင့်မေမေမကြားမိခဲ့ပါဖယားသောဟာရောမေမေကိုအခုလိုကံနဲ့ကတ္တဟောတာကအဖြစ်ဟောတာကအပြည့်ဟောတာကရုပ်ဟောတာကနံလို့မေမေကိုသိအောင်ဟောခဲ့တဲ့မေမေသားကြီးမေသားကြီးကိုနေဟာရောတဏ္ဍသောစွမ်းတစုံသောသင်္ကန်းလေးကိုမှမေမေမကတ်မိပါလားအရှင်သာရိပုတ္တရာကြီးဖယားဇင်စလောစာစုကရောဝစာစုဩဝပြုရတိယောစာရနောရှင်မောရနောလီလာရိယကိနေကိုရိယောဟရလာကိုရမောနိကိုရိယာစုကာရောသုနီလေနာသုနီကာရောဗျာနောဇာနီနေနာဇာနီနောဒေါရာရိတေနာပါရိနေသောနောရှင်ဘုရားအရှင်ဘုရားရဲ့တရင်တွေကိုတပည့်တော်သိရပြီဘုရားအရှင်ဘုရားရဲ့ကျေးဇူးတွေတပည့်တော်မှာသိပါပြီတပည့်တော်မှာမိုင်းမာကြီးကိုအရှင်ဘုရားတခွန်းလောက်ထားပြီးတော့ဟောလဲပါအောင်ဘုရားဒီလိုတမိုးရှိတဲ့မိမိသားကြီးကိုတထဲသောသင်္ကန်းလေးကိုမှမိမိမလူလိုက်မိလေခြင်းတဏှတ်သောစွမ်းလေးကိုမှမိမိမလူလိုက်မိလေခြင်းဆိုပြီးတော့ပရိသတ်ရေမေတော်ကြီးခုချိန်ကြမှာသားရဲ့တမိုးကိုမသိရဘူးလားသိရသလား
no Goroma Payeda, maybe or Manegula Nila. I don't know that or Monshanari Bodra, Zapanaji, Gija, Jimba Levi or Nido Sonaga, Shanari Bodra, Ningania. Shanari Bodra, the regulated you, Bido Payeda is the one Johnny Piana Gabi. A Lupiana or Shianana, Comador Shianana. No, no, you look good at him, Maladi, Janaida. A boy, Lonaida, Shanari Bodra, good at him, Maladi, a major and Yatana lady, and major Naida. Mataya lady and Ayanama, Shimshim, Dayali, no, you, major Naida, look. Oh, Toby, and Nangari Piantualavi, Iromone, no, Jualavi. Jualavi, Zorobayeda, Shensonazi, Yelade. Shimbaya, Nondo Shinari Bodaraji or Paya. Shiana Rapia, the D, Damazinian Shin, Bido, the Dilina, Neva Paya. Shimbaya, Babio, Nubia, Nondo Yobia. Shimbaya, the Dilina, the Lincoln Bido, Neva Paya, Horime, Nondo Gia, Dingamabia, Horaga, Nondo Ye, the Baby Paya. Nondo Thing and Nondo Ye, the base of Nondo Yabema Robia. Ashimaya no doi Parane, Sami Paya, Mashido Bupaya, Zobido, Bayeda, Shinson Naga, Mabiola, Yodaitala. I don't Shiana, Bayeda, Dora, Vampshire, Shiana, Ashimaya, what do you think? Shinari Budraya thing, the bakery, Shinari Budraya, the Bayagu, Shinari Budrai, Mashido Usuro, the Vido, the Yali, the Swinjana. So the video Shinari Burai, the Ria, no need of Abaya, Gushinari Burai, Mashiro, Usuro, the video, Badu, Don Mia, Romaroga, so Bido Bayeda, the bakery, then I you, Bido, Yaswabiazi, Duana. Yaswabiazi, Dobido, Bono Gido, Mudomia Zwabia, Bono Gido, Mudomia Zwabia, Nodoi, Mishiro, Upea, what are Nodoi and be like that thing, and live Abaya. Ora Nodoi and be like that, the video, obey like that, the bakery Abaya. Oh, maybe Nodoi ate a Gadini. I will not know Ibrahim and Sandomi, Zoro, Eri Gadili, Omale, Amen to Mashiro. Nodoi Nigger, Kamatan Johnny Maleve, a teacher, and each Pia. Payadrido, Nodoi, she's in Galan, the Mayarona, Joe Johnny, and Johnny, Namalelo, Meme, so in the video, changing Mizi, I see it, Agozi, I see it. Longedo, Nala, Nogale, Nodo, Shimogalam, Brainy, and Sandomi Pia. A good Shinari Burai, Brainy, and Sandomi Pia. The video machine, Yadana lady, me, say, I'm a Shiro, Paya, Subido, she Ananda, Bayeda, Lulini, Amore. Cheta Ananda. Buddha Yaswabia, told them, no Cheta Anana, Toyoshi Tobo. As you may have the video, the Yanni swing with the Yanni, she, Shanari Buddha machine, but do see one video swinging out on Marobaya. A little Pio video, but when they be think video, she and win it. When it all the Gere, Boma, Shanari Buddha, now do eat a daughter, Hori, Gadele Paya, Gadele, Bongo, Nebogida. Holy Dingalia, now do eat with what a Dingali Paya. Holy the Begalia, no no ye, Bacalina, Pai Lopaya, good Pai Man do Masido, with the Becali, T. Janny Paya. The video meeting at the Yadi Lemia Roba, Paya. Editima Buddha Yazwabia, Anadama, Tosi, Mabri, we, Nanabawa, Winabawa, Enyata Bawa. Think again, Baloga, the man, Mambalo City, Tatagadan, Nathan, Tana, Wizardy, Anana Cheta, Anana, Madosi, Pulon, Bido, Manivaneque. Minjia Cheta Anandaye, Pulong Later, Cheta Anandaye, Minjia, Pulong Later. Madosi Pulong Bido Manevane, Mambri de Wingo, Chui Bido Manevane, Nana Bawa, Wina Bawa, Inyata Bawa, Yadavado, Nana Bawa, Yadavado, Pyongo, Yeshin, Weboya, Jenny, Wina Bawa, Bawado, Pyongo, Yende, Weboya, Jensura, the Bodeani, Inyata Bawa, the Bado, Jong, Weboya, Jensura, the Bodeani, Yantama Zada and Jin. Thinning on it, Jonah, Yanit, Sola, Twile, and Nanka, Quaya, Mesura, the Bodayade, Atitani, she. Didama do the Yadego, Tatagara being Abayashan Goro, Yajidoma, Mambalozi, Maone, Manane, Madene, Maquene, Luma, Chita Ananda, Mayara, Chita Anandaye, the Dilin is a man, Niro Anandaye, Chita Anandaye. Ujing Dayan, Uamabo, Najing Dayan, Namabo, Dijing Dayan, the Amabo, Men Nondo you, Chi, Nondo Imabore, Sagaloni Ura, Mimamin no. I don't know, so now you don't know easy to be a Shimaya, Nondo Ibrani Bemasang, and one the video, Pamia Madoro. Abba Madina Beko with Bamadita.
Shiana would doing holy thing and in the big baby of your like summer. Abama dina big with Amadita, Mamine, Bayida Yabama Ware, Mamibo Sudazagali or Mamaula Magala. You know Mamibo Sudazagali Ma Bido Dora, Shemaya the Bido Mamine, no, ya Magere, Chida Ananda. Me no Ishan that you, the gate chain, Mamine Bolo, Boda Yasopiaga, Mabiola Viola. Chida Ananda, ordered at the body, not at the body, they did at the body, Napaye, Goni, Damabe, Talumea, which is Ananda, the Nija in Napia, Leve, Prini, and Sayama, Ashimea, Shimogalamadi, Yagia, Leve, Mashi, Shinari Bodania, Mashi, Ashimea, or Prini, Masamanello, Bayede, Shiana, Madimiaga, Yaswambia, Goro, Yaji, Shaula, Shaula, Shitaye, Bayamano, Kanaya, Oj Day. Mabe, Najay Day, Namabe, Dejay Day, Deyamabe. I learned a Buddha of the other Guru, that door, she said, Waro Balama. Listen now while a Yao, that's what they are the Nijaro, are you think Harari, Melupula Lola? Are you think Harari Lude? That's what they are you think Harari Ludo, Lupide so. Who not build a little bit, take below one apple, then you take cheated the shit Ananda. Duma Aguzari, Shemaya, the Vidoma Shemogan and Lemeshido, Baya, Shenari Bodra Soda, no, Yidi Lemeshido, a Shemayana machine and the Vido, Baduo, Aguaro, Maro Payalo, Oda Jeswa Payago, Bayade, Napu Shade, the guy watching, Oyana. I came a Bodames of Yadigan Goromedia, Handa Dani Bagway, Amadayamigo, Yanni Okonu Collisan, Yanni Okonu Collisan Sobido, Bayade, Yanni, Makola Cola. Kobi Rwanda Dani Bagway Aman de Amigo, where the Martin Kara Abama Dina Damadeta, Anana Chita Anana, Bagway Chitaroye, and Navaya, now so a J. Abia Magame, Dani Idani, Pujumani, Pinju Mashi, and Mesa, Doka, Ananda Lopolo Bolaya Gugala Damayana, Handa Navaya Daidon Magame, Navia do winning le Bonilo, Lomatamago. Many Babi Cheta Ananda Yano Chetaro Gono Mino Mabia Mageme Mabia Lolo Alumatamago Payment one enemy. Dabime Elo Payment one enemy on the Vendina Dollar Chetaro not now so a J Zagali the Combiogame Bayeda Yaswabia Brene and Sangani now so Zagali Magere Bayeda Bazagali Magero now so the Galiga Handani Bagway Amadayami Waya Daman Kara Abamadina Namadeta Chedaro Handa Nabia Daidone Dani Idani Nabia do window to Abiro Pereni Sangani Gugala Tamayama Handa Dani Nabia Daidon Bido Piogenes Agala the Chamova Waya Daman Kara Yona Daman Kara Dayaria Waya Chedaro Pile Piedade, Piele Piedade, Bayeda Dingara de Yaria, Pile Piedade, Piele Piedade, Eri Pieda Piedabane Sure Dingara de Yarigo, Abama Dina, Mamimeo Mabomasa, the D. Damazin Shimiro, Chitaro Nija, Dolo, Bayeda, Boda Yaswavia, the King Guru Yaji, Pereni and Sanga Nilima, Madware Zagalia Leve, Mamine no. Ibarero Shiana Oceanari Ramatinia Madara Bazagale Mamine no, Dana Rile, Mamine no, Pila Rile, Mamine no, Bawana Rile, Mamine no, Ponia Leve, Damajogi Durosinogo, Bayede, Dumingala, Sonam then Sidanashin Mindazu Jigo, Mamine no, Margin no, Bayede, Labiro Solaiba, Paya Yarana. Uwaya Dago Mamine no Daya Yarana Ataya Dale Mamine no Tanga Yarana Sikaya Dari Mamine no Viva Saya Yodeva Dale Mamine no Mamine no, Kudo Pugo Mamine no,
Mamine no Kudo manamya mamine no Chanda boso dana go Pubo mamine no Chema boso tila go Sango mamine no Nyangong boso tamatago Wabo mamine no Neiban yalo pipiego Shubo mamine no Mamine no Kudo pubo mamine no Mamine no Kudo pu yin pyong lo pyo Mamine no Ula va le mamine no Bông ji le me mata ne no be dai di niတရားလေးရပါတရားတဲ့တော့မမေ့နဲ့နော်ဆိုတဲ့တရားလေးဒါနသီလဘာဝနာတွေလည်းမမေ့ပါနဲ့ဖရာတရားတန်ခါလည်းမမေ့ပါနဲ့မိဘဆရာတွေကိုလည်းမမေ့နဲ့နော်ဆိုတဲ့တရားလေးကိုဒီနေရာမှာတင်ဏီကုန်းကပတ်အဆုံးတက်ပြီးတော့ပရိသတ်ရေတာတု၃ချိန်ငြိမ်ငြိမ်ခေါ်လိုက်ကြရအောင်